2540ပြည့်နှစ်ကောဇာတက္ကရ1358ခုနှစ်တရင်ကျော်လာဇန်15ရက်နေ့ညမန္တလေးမြို့မဟာအောင်မြေမြို့နယ်တန်လျက်မော်အနောက်သာသနာပိုင်ယသာသနာပိုင်ဓမ္မယုံတော်ကြီးအတွင်း၌ဆင်းရဲကျင့်ပါသည့်နေ့စဉ်ကျင့်ပါမယ်မြဲဖြစ်သောဝါတွင်လာပြည့်ပြည့်လေးပြည့်တရားဝတ်အစီအစဉ်စတုထမြောက်ညာ18ကျင့်မြောက်ဓမ္မဒါနကုသိုလ်ရှင်များဖြစ်ကြသောဖြိုးမိသားစုကိုထဲမှကျူးကျူးအမှုပြုလျက်ကြွားရောက်လာကြသောဓမ္မမာမကပရိသတ်အများလေးဖြာတရားအညီအမျှတာဆင်ရင်ကျင့်ပါသည်သာသနာပိုင်ဓမ္မယုံဓမ္မသနာပလင်မြတ်၌ဟောကြားအပ်သောခௌဒကနိကေဝိနယပိတကပရိဝါပါဠိတော်၌လာရှိသည့်သမ္မိဇဏိကသုတ်တံတရားလို့ပါဠိတော်မှာတော့တရားကောင်းစီအထူးမရှိပါဒါပေမဲ့သမ္မိဇဏိကသုတ်တံလို့ပရိသတ်ကြီးမှတ်လိုက်မယ်ဆိုတရားကောင်းစီမှတ်သားသွားမိပြီနော်ဓမ္မဂတိကကိုတော်ကဗာတရားဟောလိုက်လေလို့မေးရင်ပရိသတ်ယသံမေဇဏိကသုတ်တံလို့မှတ်ပါဘာသုတ်တံမှာလဲ၎င်းသံမေဇဏိကသုတ်တံတရားဓမ္မခန္ဓာကိုကြွားရောက်လာခြားသည့်ဓမ္မမာမကပရိသတ်ပေါင်းများစွာတို့အားဓမ္မဒါနမပြုသေးမီပရိသတ်ပေါင်းများစွာကလည်းပဲဓမ္မသဝနာကုသိုလ်ကိုမယူကြသေးမီအာသရိယလတ်တော်ပရိသတ်ရှိကြဘူးသည့်အတိုင်းဖယားရှင်ကိုရောမြတ်ကြီးကိုပထမယောသေးစွာရှိခိုးကြရအောင်အာလုံးပဲလောက်ချီမိုးရှိခိုးကအာယုံယူ၍ထားကြပါအာလုံးပဲလောက်ချီပြီးတော့ထားလိုက်ကြပါတရားဟောတဲ့ပုဂ္ဂိုလ်ကဣဓမ္မသနပလင်ပေါ်မှနေ၍ထိုဘုရားရှင်ကိုရောမြတ်ကြီးဤမြားပြပြည့်စုံဆန်းကျဲလာသည့်ဝိစိတ်တရာဂုံတော်တို့ကိုဖွဲ့ဆိုသည်ကျူးသည်ဝိစိတ်တရဝန္ဒနာဂါထာဖြင့်ရွတ်ဆိုပူဇော်သွားသည့်အခါမှာတရားနာပရိသတ်မျိုးသားမျိုးသမီးပေါင်းများစွာကလည်းပဲတို့ကိုယ်တိုင်အာယုံယူနှုတ်တတ်ရွတ်ဆိုရှိခိုးနေတယ်လို့အာယုံယူလျက်ကြီးညိုတန်တာပွားများပြီးတော့ထားကြပါပညာဝံပညာဝဗုဒ္ဓသုတဝံသုတဝတုလာဘဂဝံဘဂဝဗုဒ္ဓံဗုဒ္ဓံဝန္ဒာမိဝန္ဒကောပညာဝံပညာဝဗုဒ္ဓသုတဝံသုတဝတုလာဘဂဝံဘဂဝဗုဒ္ဓံဗုဒ္ဓံဝန္ဒာမိဝန္ဒကောသုတဝံသုတဝါသုတရှိသောနတ်လူအပေါင်းတို့ထံအထုသုတရှိတော်မူထသောပညာဝံပညာဝါပညာရှိသောနတ်လူအပေါင်းတို့ထံအထုပညာရှိတော်မူထသောဘဂဝံဘဂဝံဘုံတော်ရှိသောသူနတ်လူအပေါင်းတို့ထံအထုဘုံတော်ရှိတော်မူထသောအတုလတုပဲလောကင်းသုံးလူမင်းလည်းဖြစ်တော်မူထသောဗုဒ္ဓသဗ္ဗညုမြတ်စွာဘုရားဗုဒ္ဓအဘဝန္တံသန္တရာဘဝမဆုံးနိုင်သူနတ်လူအပေါင်းကိုဗုဒ္ဓံဘဝန္တံဆုံးသောဘဝရှိသည်ကိုဗုဒ္ဓံဘဝန္တံဖြစ်စေတော်မူတတ်သောဗ
วันใดก็บ่วันใดก็บ่ว่าสงยาในบูดาโตชิวสวายอดดอมุบิธาโตบุญดังกุรตะเข็มพยาเสงโกวันนามิโยเตมยานุในโจยเวชโกบาย วันนามีก็นุ่งนั่งลงตรงบ่าเปี่ยวเปี่ยวมันก็เลยย่อยเวกระโดดเมียนุ่งเล่ามองกาเสกโอ้ยโยบายเมียสวาพยาเมียสวาพยา โลนันโลนันบิปัสสันดาอุปเกตมโหฏฐะเตโตตันโตตันติเอตันตาเอตันตาโววะตะตะนังปันติบุญโญนิวุฑฑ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 
بسانتا چلو گونو دورو دی مہوڈا دی مہا دمودا رادو اوبا گیتا یتا گجا یا گوند گیتو تا تھا تھو ادو دودان بی دودان دے دودان گولی و دودان میا سوا گولی ایتاندا شاگون شاگونو دورو دی او وقرو فیا دو ایتا فیم دادنا دو دو اوبا گیتا گجا یا گونی إمينا ويسيدرا وننا لوبا وينا إيدو بيام يزوى سانجي ميام يام يزو ويسيدرا قمدادو قو فوازو دي جودي ويسيدرا وننا قادا دقو ديزو آنو بوجا دارا ودايا چكين سيقا وينيا قمدادين دروزين بريدا بوم يزوى دو دي دوكي داسا گو سي نبشا لو اي سابشا چان ناشوين بيا بي بي زون جا گوندو لی واندو جا بازي گونداري ایرو خاصا ورزين فاو خوين جاو دون لیتا گاتو بيا سي بياو شن سي اجن گن جا گوندو لی واندو جا بازي گونداري نبيا زاني شاي نم جاو سينم باوغو خان شاو مجوين بيبيا وكينيا قوندلي خاندو شجا بازي قوندلي نيدو غاسا ولا لوان دين لي جان نيدو نوامي يو يوين سو يجين كينيا قوندلي خاندو شجا بازي قوندلي وندو يا كونيو سواتي ويسيترا وندنا كاتا دغو ديزو انو بوجا كاوزو مدوى كوزي كوما شدو منايشا بازي كوندادي လူလောကလူပုံလူဘဝရောက်ရှိလာကြသောဘုန်းကြီးများနဲ့ဘုန်းကြီးတို့အမျိုးသားအမျိုးသမီးသူတော်ကောင်းများယနေ့ရောက်ရှိနေကြတဲ့လူလောကလူပုံလူဘဝလူတို့ရဲ့တက်တန်းကလေးတွေဟာတရက်တစ်ရက်တစ်လတစ်လတနစ်တဲ့တနစ်ပရိသတ်နေလာကြပြီ နေယုံနေမကဘူးတူလဲတူ၍နေခဲ့ပါတူယုံနေမကဘူးလူတို့အသက်သည်အသေးတွေကလည်း
ميان سان يوي لاغي جابا بي اذي لو نيدو اتي ميان لالي لو بوا يوشي نيدي دو رونغو قالا غالي اتوين ما يلا نيدي بيلو ميان كون سونيا دالي لو بيان بيان سنزا بي جي لاي لشي كون سونوا جادا يلا نيدو ها สิทธิ์ชินเยเสยโกสินเยเสยมะทวานะอสินทาวระด้วยจုံวิรโกงซงณีจาเจมะอนาคตโกมั่นเหมี่ยวปิจิไลเปียนโนเบณีบาริเมี้ยนผิดลาอุมมาบาเล่มะเลบาริเมี้ยนผิดอุมมาบาเล่มะโลสู้ตะไถไถยွန်းไสติเนเลเวปริตัยฉิงกงณีจาเจมะ အဲ့ဒီလိုမိမိတို့ကုံဆုံးကျော်ဖြတ်တန်းလာခဲ့တဲ့ယက်လာနှစ်ပေါင်းများစွာကိုပြန်ပြောင်းပြီးတော့တတိပညာနဲ့ကြီးလိုက်ဘုန်းကြီးတို့ပါရိသတ်ကြီးအသိဉာဏ်နေတာကိုတွေ့လိုက်ဆင်းရဲဒုက္ခတွေနဲ့ကုံဆုံးနေတာကိုတွေ့ချလိုက်တယ်ဒါကိုဘုရားက အသေးကိုမြင်အောင်ကြည့်ချတဲ့ဒုက္ခကိုဒုက္ခမှန်သိအောင်လောက်ကြပရိသတ်ရဲ့ဘာကိုမြင်အောင်ကြည့်ရဘာကိုသိအောင်လောက်ရမလဲဘာရီနဲ့မြင်အောင်ကြည့်ဘာရီနဲ့သိအောင်လောက်ရမှန်လဲလို့မေးတော့တတိပညာနှစ်ပါးနဲ့ သိအောင်လုပ်ပါတဲ့ဘာနဲ့သိအောင်လုပ်ရမလဲသိပြီးရင်ဘာလုပ်ရမလဲတဲ့ကာတဗံကုသလံကုသလံကောင်းတဲ့လုပ်ငန်းတွေကိုကာတဗံကြိုးစားပြီးတော့ပြုချကုန်လောကာတဗံကုသလံနေရတဲ့အခိုက်ကလေးမှာကုသိုလ်တွေများများကြီးရအောင်လုပ်ချတဲ့ ဘာဖြစ်လို့လဲဆိုတော့အသေးသေးကသိမြန်တယ်မတော်လို့သေသွားခဲ့ရင်ပရိသတ်ရဲ့ကုသိုလ်တွေလုပ်ဖို့အခွင့်အရေးမရှိတော့မနေ့ကသေသွားတဲ့လူတွေဒီနေ့ဒီကုသိုလ်မျိုးတွေရအောင်မလားမရပါဘူးခွန်ကြီးတို့ပရိသတ်မှာရနိုင်သေးတယ်အသက်ထင်ရှားရှိသေးတာကိုဗျာ ဒါကြောင့်ဘုရားကကတ္တဗံကုသလံကုသိုလ်တွေများများကြီးရအောင်လုပ်ကြစရိတဘာပြမစရိယသူတော်ကောင်းကြီးတွေများများဖြစ်အောင်အားထုတ်ကြပရိသတ်ရဲ့ဘာဖြစ်အောင်အားထုတ်ရဘသုံးမှနကဝကောင်းလာကြတာဒီမဟုတ်ဘူးနော် မိကောင်းပါကောင်းဆရာကောင်းသမားကောင်းမိကောင်းဆွေကောင်းတို့နဲ့ပေါင်းပြီးတော့မကောင်းတဲ့အလုပ်ကိုမကောင်းမှမသိခင်ကလုံးမိတယ်။ထား။ဒီအလုပ်ကမကောင်းဘူးလို့မိကောင်းပါကောင်းဆရာကောင်းသမားကောင်းမိကောင်းဆွေကောင်းတို့ကပြောဆိုလာလို့ကိုယ်တိုင်ကလည်းမကောင်းမှသိလာတဲ့တည်းနဲ့နောက်ထပ်ထပ်ပြီးတော့မလုံးမိအောင် ထိမ့်သိမ့်လိုက်ခြင်းသည်အဲ့ဒါသူတော်ကောင်းပဲပရိသတ်။ဒါကြောင့်ဘုရားကသူတော်ကောင်းမြန်မြန်ဖြစ်အောင်လုပ်ကြတဲ့ဘာဖြစ်အောင်လုပ်ရ။ဘာဖြစ်လို့လဲလို့ဆိုတော့ဇာတတံမွေးဖွားလာတိုင်းသောတတဝါတွေဟာအမရဏံမသိဘူးဆိုတဲ့တတဝါ မသိနိုင်တဲ့တန်တဝမသိမဲ့တတဝမျိုးသည်နတ်သည်တယောက်ကမှမရှိဘူးတဲ့မွေးဖွားလာတဲ့သောတတဝတွေဟာပရိသတ်ရဲ့မသိမဲ့သူမသိနိုင်တဲ့သူမသိဘူးဆိုတဲ့သူရောဘာဖြစ်လို့သိတာလဲကိုကမသိခြင်းဘူး ဘာဖြစ်လို့သိနေရတာလဲလို့မေးတော့ရလာတဲ့ခန္ဓာကိုယ်ကြီးကမသိမဲ့ခန္ဓာလားသိမဲ့ခန္ဓာလားသိမဲ့ခန္ဓာကိုယ်ရထားမှတော့တနေ့သိကိုသိရမယ်။
तेरा माती जाने रागो तेरे में बलूचेन कौन है तबे मधे बुलालो तोरो ए ते माती जाने रागो तेरे में मचेना अटोरो आ ओसे आवे नो ताजा भया का जाता था मुहवाला रहनो तंदा वालुहा อมรณมะติมะตะตะวะมะติไนเนตะตะวะมะติภูโสระตะตะวะမျိုးติณทีตะยอกกัมมะมะชิภูอิติอิโสภะคะวะบุงโนจิโตมุระพะยามะสวาติเอวออิโสธัมมะตังเวกะเนสัตเตสงฆะมะมะตะมะด้วยโกเตติติก้องตวามะด้วย ဟောကြတော်မူလိုက်ပါပဲတည်းနေရတဲ့လူဘဝတူတုံးလာတဲ့ကာလကလေးအတွင်းမှာကိုယ်ဆင်းရဲစိတ်ဆင်းရဲတို့လုံးထွေးနေတဲ့ကြားကပရိသတ်ဤတိကုသိုလ်များများရကြဖို့နှစ်သူတော်ကောင်းကြီးတွေမြန်မြန်ဖြစ်ကြဖို့ ยะนี่ยောက်ရှိနေတဲ့လူလောကလူဘုံလူဘဝနေစဉ်တွေ့မြင်နေကြရတဲ့လူသားတို့အားလုံးကြည်လိုက်ကြမယ်လို့ဆိုရင်၄မျိုး၄စာတွေ့ကြပါပါအာနာရှိပစ္စည်းရှိကြသောလူရန်စာပညာတာပစ္စည်းဥစ္စာကျွယ်ဝချမ်းသာရွေ့နေကြသောလူရန်စာ ပစ္စည်းဥစ္စာတွေကျွဲဝချမ်းသာနေကြတဲ့လူရန်စာတနည်းလို့တနည်းစားတဲ့မပြည့်မစုံဆင်းရဲနွမ်းပါနေကြတဲ့လူရန်စာလို့ဘယ်နှမျိုးလဲလေးမျိုးသောထို့လူရန်စာတို့ထဲမှာငါသည်ကနေ့ဘယ်လူရန်စာတဲ့မှာရောက်နေတယ်လဲလို့ ကိုကိုကိုပရိသတ်ဤတိအောင်လို့ဝါအာနာရှိပစ္စည်းရှိသောလူရန်စားထဲမှာရောက်နေသလားပညာတတ်ပစ္စည်းဥစ္စာကျွယ်ဝချမ်းသာသည့်လူရန်စားထဲမှာပဲရှိနေသလားပစ္စည်းဥစ္စာကျွယ်ဝချမ်းသာတဲ့လူရန်စားပဲဖြစ်နေသလားသိသိရတဲ့လူစားထဲမှာရောက်နေသလားကိုကိုကိုပထမကြည့်ရမယ်နော် လူရန်စာ၄မျိုးကိုပေါင်းစည်းလိုက်ပြည့်စုံတဲ့လူရန်စာရဲ့ပြီးတော့မပြည့်စုံတဲ့လူရန်စာရဲ့ဘယ်နှမျိုးအေးအတိတ်ကပြုခဲ့ကြပါလာခဲ့ကြတဲ့ကုသိုလ်ကံအဟုံးအစွမ်းအယပြည့်စုံတဲ့လူရန်စာမျိုးမှလူဖြစ်ကြခြင်းအတိတ်ကပါလာခဲ့တဲ့ကုသိုလ်ကံအဟုံးအစွမ်းတွေနေပါတော့မပြည့်စုံတဲ့လူရန်စာထဲမှာလူဖြစ်လာကြခြင်း အစစအရာရာပြည့်စုံလို့လဲခြေပြားထောက်လက်မထောင်မှန်ဝိဘုပရိသတ်မလို့အပ်ပါဘူးအစစမပြည့်စုံဆင်းရဲနွမ်းပါလို့စိတ်ဓာတ်ကြီးကြပြီးရတဲ့ဘဝကလေးကိုပြည့်စက်လက်ကလုံးလိုက်လို့လဲမဖြစ်ဘူးနော်အမတန်ရခဲ့တဲ့လူဘဝ လူဖြစ်နိုင်တော့တဲ့ကုသိုလ်ကံအဟုံးအစွမ်းကလူတိုင်းမှာပါလာကြလို့လူလောကတဲ့လူဘုံလူဘဝတဲ့ကိုယနေ့ကိုယ်တိုင်ရောက်ရှိနေကြပြီရောက်ရှိရရှိလာခဲ့တဲ့မိမိဘဝအနည်းအမြပါလာကြတဲ့ကုသိုလ်ကံအဟုံးအစွမ်းကလေးတွေအေးမတော်လို့ကုန်မြန်းသွားမယ် ပါလာလေးနော်ကုံမြန်သွားမယ်ရက်မြန်သွားမယ်ခါပြပြီးတော့သွားခဲ့မယ်ဓမ္မမဟုတ်ကုသိုလ်ကံပေါင်းတာယိုးကြီးတွေကြိုးပြီးတော့သွားကြမယ်ဆိုရင်တို့ဘယ်လိုနေမလဲကိုထေးကြီးဒါလည်းစဉ်းစားနော်ပါလာခဲ့တဲ့ကုသိုလ်ကံနေရုပ်ကြီးမြန်ကုန်သွားရင်ရောက်နေတဲ့ဒုဘဝဒုအခြေအနေဘယ်လိုဖြစ်သွားနိုင်တယ်လဲ လူငယ်တွေကစဉ်းစားဟင်နော်ဒါကိုဘုရားကယတ္တပုံညာခယောတတဝိပ္ပေသတိယတ္တအကျင့်အခမ်းမှာ
بونيا كايا كوزو كان هونغا سواني كونيا لما ترادو كوزو كان هونغا سواني كونغوا جادا تادا تادا وادو هامشي ويبسا دي نيميو زونوين نبيا سيجا لما إدي إدو تادا لونا دو سيافيا ميا سوادي آها كونزو مدو مينو موغي بابيسا دي أديكا بالاغيرة قدوكا أهو أسوان كون دوائي كون أجحي ما بابي ملي يسي ملي بابي جا ملي فوني لي ديلا شل تغار غمال بابي لو بيسي دا قدوكا أهو كون لو ဘုန်းကြီးတို့နဲ့ဘုန်းကြီးတို့အမျိုးသားမျိုးသမီးတွေမျောလင့်နေတာကပျက်စီးမှုလားပြည့်စုံမှုလားဟိုတော့ပြည့်စုံမှုကိုလိုလားတယ်လို့ဆိုရင်ကုသကအဟုံမကုန်ငယ်ငယ်ကမကြမကြကုသအဟုံကိုဆက်ပေးတဲ့ကုသကအဟုံကုန်ကမတတိယစัจ မန္တလေးအနောက်ဘက်ကကာစီပတ်ထားတဲ့မယံကျန်ဂေါ်ဝေဘက်ကတာဘုံတာယုကြီးမရှိဘူးလားဝါစုဝါကောင်အထက်မိုးရီကောင်ပြီးအရာဝီမြေကြီးမှာရေရီပြည့်ရှန်တင်းလို့အဲ့ဒီတာဘုံတာယုကြီးပေါ်ရေမြမေးတင်လာတဲ့အချိန်မြို့နယ်လူတွေကလှုပ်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 မြို့ရဲ့အကြီးအကဲတွေကလည်းတဲ့အိတ်ကြောက်အိတ်ကြီးချပြီးတော့ နေဆိုင်ညာဆိုင်နဲ့တာဘုံတာယုကြီးမကျိုးမပေါက်ရအောင်မစောင့်ကြဘူးလားအဲ့ဒီလိုမှမလုပ်ဘဲနဲ့မေးလျော့ပြောပါပြီးတော့ပို့ဖို့စားစားနေကြမယ်ဆိုရင်တာဘုံတာယုကြီးကျိုးသွားလို့ကျိုးကမှဆူလန်းပိလာလောက်ရရင်လွယ်ပါမလားဒီသဘောလိုပဲ ဘဝကုသကအဟုံတာဘုံတာယုကြီးကျိုးကမှာဗေဒီမိဟာတံမိဟာယရိယာချီဟာဓာယေဟာတောင်လုံးမြောက်လုံးဟာလောက်ကြလို့ကိုသေးမလွယ်ဘူးနော်အဲ့ဒါကြောင့်ဘုရားကအဟုံမကုန်ခင်မှာမကြမကြကုသပြုပါတဲ့ပရိသတ်မကြမကြပါလောက်ရမလဲ ဧသတ္တာကျင်သတ္တဝါတို့သိပုံညာကရာမကြမကြကုသိုလ်ကောင်းမှုတွေကိုပြုကြပါပဲဧသတ္တာတို့ကုသိုလ်ကိုအာယုံဆိုင်မကြမကြပြုနေကြတဲ့သတ္တဝါတွေဟာဖြင့်ဝဒန္တိတနေတချာစီပင်တို့ဝါရနေကြလေကုန်တည်း ဒါကြောင့်ရှင်းလူကြီးတွေပြောတဲ့စကားတခွန်းသာမန်သမီးမြန်မြေမြန်ကစီးပွားရှာလို့ဖြစ်ထွန်းလာအဘရေဒီနေ့စီးပွားဥစ္စာတွေဖြစ်လို့ပိုးတဲ့ရှန်တယ်ခောက်ကျိုးမြတ်တယ်လို့ပြောလာရင်ဘိုးမြန်ပွားမြန်မိမြန်ပါမြန်ကဘာပြန်ပြောဟဲ့ငါမြေစီးပွားတက်လာရင်ဘာလို့ကုသိုလ်လုပ်ဟဲ့ဒီလိုမဟုတ်လား ဒီတော့ပရိသတ်ကြီးစီးပွားတက်ချင်ရင်လဲကုသိုလ်လုပ်ရစီးပွားတက်လာရင်လဲကုသိုလ်လုပ်ရရှေးမိဘဘိုးဘွားတို့ပြောခဲ့တဲ့ဒီစကားတွေကသိအတိတ်ပဲရှိတယ်နောက်တစ်ခုရှေးလူကြီးတွေပြောတဲ့စကားတစ်ခုလူများနဲ့ကံကောင်းနေပြီဆိုရင်လမ်းသွားရင်အမှတ်တက်မဲ့ခလုတ်တိုက်မှောက်လဲတာ ပြန်အထဒူးမှာငွေငါးချက်ကပ်ပါသေးတယ်တဲ့ဟုတ်လားကံမြန်ကောင်းနေပြီဆိုရင်လမ်းသွားရင်မှောက်လဲတာပြန်ချပါတယ်ဒူးငွေငါးချက်ကပ်ပါသေးတယ်ကံဆိုးပြီကံကုန်ပြီဆိုရင်လမ်းသွားရင်မှောက်လဲတာဒူးရောဓာတောင်ရောနဖူးရောအကုန်ကွဲပြဲပွေးချင်းချင်းရဲရောဟဲ့ ရှင်လူကြီးတွေပြောတယ်ကံပိုင်းဆိုင်ရာမှတ်သားဖွယ်ကောင်းတဲ့ဟာသစကလုံးလေးနော်
تابي ما دي زغلون ليا إمتنا لين نبا فوجدوا مياما أميوتاري ميوتاميري كان كان جين لونو شاندا جين لونو كودو كان بوري ملو بولا كودو سوراغا أبي مشي بوري كان يوغو بيدت أري كان يوري يا جابو كان مو كودو ري لو جابي لو سوي فريداي لوكا جي بولا مانين غونغولا مانين باوان جين غولا مانين กูซ้วนနိုင်တဲ့အင်အားချိန်ချိုးပြီးတော့ကုသိုလ်လုပ်ရင်ကုသိုလ်ကိုရမှာဖြစ်ပါကုသိုလ်လုပ်ရင်အခုတော့လောကကဘုံမကသနာတွေငယ်ပအောင်ခြင်းတွေငယ်မနိုင်မနေချီပြီးတော့ကုသိုလ်တွေလောက်ကြကုသိုလ်ပြုတ်ပြီးစိတ်ဆင်းရဲတဲ့အတ္တမကျင်တတ်တဲ့အတ္တဝမ်းမမြောက်နိုင်တဲ့အတ္တနေမကြောက်ဘူးလားလောက်တာကကုသိုလ်ရှင်းနေတာက အကုသိုလ်တစ်ဖက်ရှုံးလို့နော်ကုသိုလ်ရမယ်အထင်းနဲ့ကိုယ်ပိုင်ကိုယ်တိုင်မသုံးဆွဲပဲယက်လာနှစ်များစွာစုဆောင်ထားတဲ့ပစ္စည်းကလေးတွေရာဆုံးထောင်ဆုံးသိမ့်ဆုံးပြီးလူလိုက်ရတော့ကိုယ်တိုင်သုံးခွင့်ရသေးလားသာပါဘုရားတစ်ဖက်ရှုံးများနဲ့ကိုယ်တိုင်မသုံးရသေးတာကုသိုလ်ရသွားရင်ဒီတဲ့အပြံများစွာကောင်းကျိုးရအခုတော့ကုသိုလ်လဲ မရဘူးကိုလည်းနှစ်ဖက်ရှုံးတယ်ပြိတ္တကုသိုလ်လို့လို့ကုသိုလ်မှမရဘူးဆိုကိုဟာကိုသုံးလိုက်တာပဲကောင်းပြီဟုတ်ဘူးလားကုသိုလ်လုပ်ရင်ကုသိုလ်ရကြပါစေဒါကုသိုလ်လုပ်ကြပြီလို့ဆိုတော့ဘယ်နေရာတွေမှာတပည့်တော်တို့ကုသိုလ်လုပ်ရမှာလဲလို့ဆိုလာတော့ ဇေတိယံမိဇတံကေဝပုဂ္ဂလေအတိတိတုဝါမတရိပိတရိသာဘိအသောသတံမိပါတရိဇေတိယံမိဇေတိဖယ၌၎င်းတံကေဝတံက၌၎င်းပုဂ္ဂလေဝပုဂ္ဂို၌၎င်းအတိတေသဝခေတခဏယောက်လာကြတဲ့အေမိန်ဆွေတို့၌၎င်း မာတရိအပေ၌၎င်းပိတရိအဖေ၌၎င်းအထောစိတ္တမိပါတရိအမျိုးမှအသက်သက်ကဂုံကြီးမှကြသည်အကိုတဲ့အမဘာကြီးဘာတွေ့တော်ကြီးတော်လေးဆိုတဲ့ပုဂ္ဂိုလ်တို့၌တော်၎င်းကုသိုလ်ပြုရမယ်ဌာနခွန်းနှမျိုးပရိသတ်မှဟိတော့ဒုညီငယ်ညီမငယ်တူတူမအွယ်တွေကကုသိုလ်ပြုရမယ်ဌာနခွန်းနှမျိုး အဲ့ဒီခေါဏဌာနမှာနံပါတ်၄ကဖယနံပါတ်၄ကသံဃာနံပါတ်၃ကပုဂ္ဂိုလ်နံပါတ်၄ကဧသည်နံပါတ်၅ကအမေနံပါတ်၆ကအဖေနံပါတ်ခေါဏကအမျိုးမှအသက်ကဂုံကြီးယေရှုရှိတဲ့အကိုအမဘာကြီးပါတွေ့တော်ကြီးတော်လေးဆိုတဲ့ပုဂ္ဂိုလ်များအဲ့ဒီခေါဏဌာနမှာနံပါတ်၄က ဇေတိဖယဒဇောင်းကြောင်းကံပေါ့ဗျာအမြတ်ဆုံးပုဂ္ဂိုလ်များမို့ထိတ်ဆုံးကထားပေးမယ်လက်ရှိဒီဘဝမှာကြီးပွားဖို့ပိစုတ်ပန်တဲ့တဲ့လက်ငင်းကောင်းကျိုးပေးစေနိုင်တဲ့ကုသိုလ်ကံဘယ်နေရာပြုရင်ရမလဲလို့ကံပိုင်းဆိုင်ရာနဲ့ဘဝပိုင်းဆိုင်ရာကိုကြည့်လိုက် ပရိသတ်ရဲ့နံပါတ်5ကအမေနံပါတ်5ကအဲ့ဒီအမေကိုထိတ်ဆုံးကထားပြီးတော့ကုသိုလ်အရင်ပြုရမယ်မှဟိနော်ပါဠိတော်မှာလာတဲ့စကားကိုဘာကြောင့်အမေကိုထိတ်ဆုံးကပြန်ယူရတာလဲလို့ဆိုတော့ဒီဘဝမှာကိုယ့်ကိုအသက်ပေးပြီးတော့မွေးခဲ့တာဘာလို့လဲ ကျေးဇူးအကြီးအမားဆုံးဟာဘာတို့လဲမိခင်များသာသမိတစုံတယောက်ဝေးဖွားရပြီလို့ဆိုတော့ဝေးဖွားကနေလာမိခင်တိုင်းရဲ့ယင်ထဲမှာတုံလုံးချောက်ချမ်းမှုတွေဖြစ်တယ်အဲ့ဒါကိုအမေများအဘွားများကကိုယ်တိုင်ခံစားချက်အတွေ့အကြုံချက်ဘယ်နဲ့ပြောခဲ့ကြသလဲလို့ဆိုတော့မိခင်နဲ့သာဖွားကနေလာတနေ့မြတ်ဆောင်ဘန္တခါ
بيغو تو ميكي نان كان زاجة شيري نو أنا لو داني بيني غضونغا ميزان دو موفايا كالي شجو مومو في بابا دامي نيو لو جانيا ماما شجو مومو في بابا داما مو كالي ويبري ملانا ويبري ملالو أري سوين زي ميزان ميكي ميزا فوكي تاجو داني موفايا داميكي ميزي داكابيا إذا وما غوغو أذا بيبي دوم ويغيرت دوها بدولة جيزو أجيما زنغو دوها فابلو جيزو جيما يعني ده بردائي أذا بيغيرلو نو غوغو أذا بيغيرت أمي لو لوكا جيما چسيا قونه دو تيو ما مشيخ فابلو لي أذا بيغيرلو كو أبوما أسنجي زوندو ميتاكو مويميو نائنتو أميغا لوئي مشيو بريدا يتاك بچينة ديتشي مجينة كو أبو ميتا جوزين زوان بين نائنتو بدولة أميغا أري أميغا ميوي لوكا جيما چسيا ميانو سيا اكاون سوا امي بي ايدي لو ادي لي شيا ميانو ايدو باريدا يي اتا بي موي غير امي ني اتا بي موي لايا غتا دمي بدو كو بو چي جا ملي بدو كو بو چي يا ملي اكو رو بدو كو چي تلي امي ري بيو لي يولي تاذا مي بوچه دا مولا اچه لوه نمي نو دقمائي بي اي دوا عذب بي بي رو موي گيا گا تاذا مي موي زنونگا لے عذب بي لولا ميا بو لے بے بوا گو مبيا بولا اي دي تھے گانے کھمیا جی بالو موي تھا لے سرو سيو بو محولا أمي جارو درو علي للي مجيبو واللي للي اي راجان لوكا جيما شزيا اقاون دون نميا نوزيا اقاون دون دي ميمي اني نعبا دولة أمي را اري أمي غو ميوي جادن يا دايدي قودو ري بدو شيما أمي مشير دوري يا ديلا مادو بادانا قدلو إيدا ويباغو مادو بادانا قدلو أميغو ميار قدلو إيها إيدا ويباغو أنا غابا واما ساوندي با واما لنغي أجو بيباي فريداي أميغو ميوي يالار قدلوها أنا غابا واما ساوندي با واما لنغي أجو بيري مانو بزوك باندارة جيبوا جنة چاندا جنة اتوتي يوك جنة سوية فالي امي مي قودو کو ياو يوبا فا ياو يوبا ملے امي جيزن امي قو مي بيرا قودو ياو يو سورا باي سامقون نه قودو ياري للي بيا قوة دمي مويلة غيرة أمي ودى خاقا لونينة إنجي شو بي فو بي بسان كونلا لو بمانلا لو رين لون جايلا كونه إذا مويلو دقاري بميشا أومي إي أدى بيل بي موي غيرة أمي تمين دو دقاري شو بولا ها شو بو ما غلي بيو بابيلو مشو دلے سو رو دو میاں ما میو داری اتی گا بنے اتی تھا دلے لو سو رو یوجا گلی میاں تھمیں گائیں
ဖုံးနေတီအတွေ့အခေါ်အယူအဆကယင်နဲ့ဆွဲလာတာကိုရှေ့တန်းစစ်တယ်လင်းပြမှာရန်သူနဲ့ယင်ဆိုင်သူနိုင်ကိုနိုင်သူသေးကိုသေးအနိုင်တိုက်ဖို့သွားကြတဲ့စစ်တီတော်တွေတံမှုတွေအဲ့ဒီစစ်ပွဲမှာအနိုင်ရဖို့ဝေးရန်အန္တရာယ်ကင်းဖို့အဆောင်မှုယူကြတော့ ဟိုတော့ငါဘာပေးလဲအမိထမိန်စာကလေးနားပန်သွားလို့ကြားဖို့ဘူးလားအမိထမိန်စာလေးနားပန်သွားမယ်လဲမစီးသွားမယ်အိတ်ထောင်ထဲမှာလက်တော်ဝါစာခောက်ပြီးတော့ဆောင်သွားမယ်အဲ့ဒီအဆောင်ပါရင်တဲ့ရန်သူနဲ့ယင်ဆိုင်တို့တဏ္ဍနဲ့ပြည့်ရင်ကြီးမကူဘူးတဲ့ဒါလန်တို့နဲ့ပြစ်ခဲ့တော့ ဒါလန်တို့ဒီကောက်ရိုးလွယ်သစ်ပင်အလာခဲ့သူဖြစ်တယ်လေးများနဲ့ပြည့်ခွင်းသောလေးများတို့ဒီလာလန်းကိုပြန်တယ်အစ္စဒဘိဒအန္တရရေကင်းတပိခလုံးမတိဆူးမရှိမညိကြပဲနဲ့ရန်သူစက်ခွင်းကအန္တရရေကင်းစွာလွတ်မြောက်နိုင်တယ်တဲ့အဲ့ဒါဘာအစွမ်းလဲ အမေထမိန်စအစွမ်းလေးပြန်နော်သက်ရှိဘုံကြီးအန္တရာယ်မကင်းဘူးလားအဲ့ဒီလောက်အစွမ်းကြီးတကိုးထက်တဲ့အမေထမိန်တို့တကားတွေတကြိမ်တော့လျှော်ဖို့ကောင်းတယ်ဟုတ်လားအမေထမိန်သာမလျှော်တာပါသူတို့လျှော်ခြင်းနဲ့ထမိန်ကြကြိတ်လျှော်နေတာမဟုတ်လား လျှော်ဘူးတဲ့လူတော်တွေတဲ့ဘာလို့ဘူးကွာကိုတွေ့ရင်နော်ဒါပြေတကားတွေကမလျှော်ဘူးဆိုတော့အမျိုးသမီးတွေတကမတွေကကိုလျှော်ဘူးလားလို့မေးရင်ဘယ်လိုပြောမလဲအော်ပြောရှာမှာပဲနဲ့လဲလျှော်ဘူးတဲ့ဝိုးကြည်တန်းကြီးနေမှာပါသူတို့လဲအမေသမီးမှာမလျှော်ဘူးလျှော်မလဲ မလွဲသာလို့လျှော်ကြရတာဒီမရှိဘူးလားဒီတော့မလွဲသာလို့ပဲဖြစ်ဖြစ်အဖိနဲ့ပဲဖြစ်ဖြစ်မိခင်ရဲ့ဝေယဝိဇ္ဇပြုစုစောင့်ရှောက်ပြီးဆိုရင်ပရိသတ်မာတုကုနေအဝိဇ္ဇတဝါမာတုပဋ္ဌာနံကရောဟိမာတုကုနေအဖေရဲ့ဂုံကျေးဇူးတွေကို အဝိဇ္ဇတဝါစင်ခြင်းသုံးတအောင်းမေအမှတ်ရကြပြီးတော့မာတုပါဌာနအမေလုံးကျွေးခြင်းအမှုကိုကရောဟိလုပ်ပါအမေကုန်တွေကိုအောင်းမေအမှတ်ရပြီးတော့ပြုစုရမယ်နော်အော်အမေရှိတော့မယ်ငါဒီကုသို့ရအမေမရှိရင်ဒီကုသို့ငါမရနိုင်တော့အမေမိကုသို့ကို ရအောင်ယူခဲ့ရင်ဒီဘဝငါသည်ဆင်းရဲခြင်းဆိုတဲ့ဒုက္ခကလွတ်ပြီတဲ့လက်တွဲကအိဆာတရားပရမယာပြောင်းမှဆိုးရင်ဒီအလားကဲ့သို့နော်အမေကိုမိွေရသည့်ရတတ်တဲ့ကုသိုလ်ပရိသတ်ရဲ့ဘယ်သူရှိမှရအဲ့ဒါကြောင့်အမေကိုပြုစုကြလုံကျွေးကြစောင့်ရှောက်ကြတဲ့နေရာမှာမယုံမသိမလေးမဆ ပေါ်ပေါ်ဆာဆာမလုပ်ရဘူးနော်။တရားတစ်ပါးသွားလို့ဓမ္မမို့အမေစီသွားလို့အမေကြိုက်တာဒါလေးတွေယူသွား။ဟိုရောက်တော့အမေကိုလေးလေးဆာဆာကြတော့ရမှာဒီလိုမဟုတ်အမေ။ဟောခမကြိုက်တာဒီကျွန်တော်ကျမဝဲလာတယ်ရော့စားခြင်းနဲ့ခြင်းစားဝုန်းတိုင်းဆိုပြစ်ချတော့။အမေမချစ်ဘူးလား။ချစ်တယ်။မကြတော့ဘူးလား။ကြတော့ လေးလေးစားစားမြတ်မြတ်နုံနုံတက်ကိစ္စကရုကာရဝဖြစ်သလားဖြစ်သလားမဖြစ်ဘူးကုသိုလ်တော့ရတယ်ပရိသတ်ဒါပေမဲ့ဒီကုသိုလ်ကခပ်ပေါ်ပေါ်ဒါပေမဲ့လို့လုံးဝမလဲလို့ဆိုတော့လင်မပကံမြားလေးသတ်နာရှင်ရှင်လုံးအဲ့ဒီထက်အမေကရောကိုရပစ္စည်းပေါ်လေကိုတတ်နိုင်တာလေကိုလည်းမပင်ပန်း လင်မပကံများလေးတဲ့အမေရှိသွားဒုဒုတ်အဲ့ဒီလူပွက်တန်းပွက်ကိုနဖူးအထက်မြောင်းပြီးတော့လက်နဲ့ဖက်နဲ့မြောက်နဖူးလေးသုံးချောင်းတိုက်အမေကိုကရောပါ
امي کو لو با ای امي کو پوزو با ای لو بنے چے اے سنبھن لے چھی دلو بو بیا نو تو دگما ری لو بو لا کو رو لے ما رو مو با مے رو جی ما رو مو با تا با ای چھ با ای دوی بو لا تیو تے تے نو اے امے کو کرو بھائی پوزو بھائی لو ڈم بھائی لو توں جے نہ پھو ٹائی بھی امے لے تھے تھے بی رے اگا جا رو بی گین یے شی بہ مو بو ما میننا ات تو آں کو کو چھا تے میننا نے شی بہ مو چھا لے لے او مشی سی نے نو لے نہ بہ بی چھا بھی امے یے شی بہ مو بو ما پمو نہ کو ٹھیک کر چھے نکھو جو جاما نکھاؤں جونے دعا آؤں اوچھا لائی ساما ایدھے لو ٹھیک دعا بھی سو رو امی یہ نیما لو شا بھی رو ناتا بوجی بازی تشی بازی امی یہ نیگا یو پھائی لارے میڈا رے میں یا لائی بولا ایدھے میڈا کو امی مشید ہو رے دورے میں یا نیمو تی میڈا ہا امی گا لوے لو بدو مہم بے نائی نو اے راجا مندو بدانا کودلو ایدا ویبا گو مندو بدانا کودلو امے گو می یا دے کودو دے ہا ایدا ویبا گو ایبا وما لنگیں گاؤں جو دے پے بھائی ایدی ایدو آہا گاؤں تو مدو میں جا لے دے امی یہ ویا وی ساری لوگ بیرے سانگوے بیرے امی گو میں میانو نو بوزو نیرے ایو سو امی تمہیں گو شو بی پو بیرے کھاو دیں بیرے بریدائی لوپے ماندنا لوپے ماندنا بائی سانگوں لالا لوگ چاہ یہ لالا کاؤں ہے پمالو بیو گا بائسان کو اما نو کودو یا رہا جی تھینا یا سو نائن تاؤں سو نائن تاؤں تین سو نائن ہمارے دی درا دیا گاؤں نا دی لورا بیلو اٹھینا جی شیدہ جی نو دی لاؤں سو بیرو دجا بھوما میا رہا کودو ورے بیو بلا کودو بیو بی سی سی ایتا مجینا تا وام میاو نائن اتانا شیدہ نو Now, Ame Biro, Tudia, Jesu, Amyazong, No, Dua, Badu, Lelo, Biro, Aphe, Vaparita. Aphe, Go, Miwe, Yadai, Yadai, Dai, Kudo, Re, Parita, Yi, Badu, Shima. Aphe, Mashiro, Re, Dhani, Maya, Bhu, Re, Bhava, Ma. Eri, Kudo, Nache, Patamazo, Mi, Aung, Yuwa. اچھا بھائیان دے جاؤں ساو یہاں گانشیں بھی کودو رے بریدائی اچھے میوے لو لو میں آبولا سوان آشی کون آشی ایوے گاؤں دے یہ اچھے میوے لو لو یا امی کو میوے یا میں کودو اپھے کو میوے یا میں کودو گا دو پدو شیما امی اپھے شیما دے امی پھے گا ادن بگو سورا مدی میں دو مفو بے دعائیں جی کودو تا جان دوٹی یا بھوا کو جی بوازے اٹھوٹے یاو سے نائنے لنگے جو بیرے کودو گا افے کو می یارے کودو بارے بیٹو پاڑھانا کودلو ایٹا ہوئی پاگو بیٹو پاڑھانا کودلو افے می یارے کودو دویا ایٹا ہوئی پاگو اناغا بھوا مساؤں دی بھوا مالنگے جو بے بادلو آہا گاؤں تو مدوے میں سو جا لے دھتے کودو بیو یا میں تھانا بھا نمیو نمیو بی بی نو ناو ڈاڈیا زیٹی بھیا تاڈیا کودو یا یا میں نیا بیوا میں نیا گا زیڈی بھیا زیڈی بھیا دیا مالا بھیا بھوئے گونجی جا کھا ساوری ساویا مالا سو
Tilo Mogu Bareda. Poyo Miyama Nangama Nijada, Miyama Amyutada, Amyuta Midaima. Go let him a Bayama Den and Jama Song. They are the Zong Jongani, Maditown Nime Melo. Bumiam Bamiam, Mibiam Bamiam, De Dwagade, Payada Zong Jongani, Mishibula. Ludan Shida, no? Miyama Mani. Myanmar, Bobo, Degere, Payada, Zong, Kyongan, Kumadi, and Abhima, Breda, Luda, Shit. Any Bori, Wadi, Dead Tong, Wadi, Tobayada, Zong, Kyongan, a Yok, Wan, Bido. Palo, I'm led, Goswana, a Hopi, the Moma, no? Yes, Moma. Any team must want Naya and Nezon Walla, I'm a little made up. เดี๋ยวเนี่ยเนี่ยว่าเดี๋ยวไม่จุ่มเปียบเดี๋ยวเนี่ยเนี่ยไม่จุ่มเปียบแค่ยังบริได้ไม่สังคมนั่นละลูกเป็นมันนั่นละลูกยาดนั่นละฮะเพราะฉะนั้นจงกังก็ตัวบิดอบาลูกว่าไหมเดี๋ยวเนี่ยเนี่ยไม่บิดอ มาจงเบียตัวเล่งเบลัวจูบไปเลยสุดรอเบนซานิตันตาตาเมซานิยาตาเมซานิยาเทวีเล่ห์มาจงบิดอบีเชิงสุดรอตั้งเชียงลงนั่งยันอันนี้ตันตาเล่งเนี่ยจูดีฮับเบนซานามิโรชิจามาเบย์การมานิเบซาเบงามิโรเลลสุดรอ แต่การสิจามบดีระดีปราศจากบดีระดีเดวดาอาดามนาฮอนดีตาทุตาธนังกัดดาฮอนดีเบสิมาธนาดาดิจานุกัดดิอาเบสัดดีแต่การสิจามิมิยะสิจวิหะบดีระดีจิเลมบิดอนิเมเร อีรอดีฮานะสันวะบีรอพงยูรุลุงเอมโยตามโยตามีดิอามีเอเบโกพยาจะสู้กูดะลงเมตุลีซายามิโนมีบ้านเนอะอดูเนลาลุชิยังกูว่ามันเนสโซโซทาอามีเบอียากันโนทาลายมีนาดิบุกสาวกตาวกอียันเดบียนเซนบียนเอ็นด้วยเอ็นเบียนตาเซน เว้นเช้าด้วยอภิญตาเช่นลามาบอกกูอินดีสัตย์ลามาบอกมาเดบิเอเลอไม่จงบีรอบีสังเวียนบีบีสุดรอกูลุกเฮเร่กูเองก็เลยกูพยานเลยบีจีไลสิเทมันเอาจูเนมาลาจีเลนเนมาลาบาเบลูตาเช่นเนลูมาเห็นอดูลุงเอเรีย กูรังอะไรแบบสิ่งที่จีเลนว่าฮ่อไอ้ยาโนท่าลาเรจีสุเชมีรูเบรูบาจีบาดูดอจีดอเลรูไอ้ยากันโนท่าลาโลจีไลมันมีลมนับแบบพ่วงบีรอจีไลมันส่วนตั้งเช่นเดรัดด้วยรอเอริกูกันลอยเร่ดับบาดูเรียสิ่งที่ยอมจีเลนบูลาบาราสิ่งที่บาดีเรดีตูมยันสิ่งที่เลจีเลนเนอร์ ดาริลันสุรดีวดาอาดามนาฮอนดีดีวดาลูบีลูลงกันลูบงโงสังจันเนจาร์ตามาดีวันนักกาวนามยาโกสังนาเอิงสังนาเวนสังนาฉันสังนายักเวสังนามิวสังนาดีกาเลเวอาดามนาวามยาวีโรเชคเคนสังจักยเนจาร์ดีฮอนดีพิจารเลโกบริตาอินนาดีกาเล เช็คเงินไปรอสองสาวเด้อเอร่าผู้ยูโรดาดนาเบงาลูริมาบีเน่เนาะกูรอจีสองสาวดามูบากูรอลีสองสาวดามูบาเมรอจีมาดามูบาดามูลูเรล่ะดามูไปเจอมาไปมาหูล่ะที่เราเบงาบาเบียวเลยดีวันเดอร์อาดามันอาฮอนดี Nanti gak cek jinyo sang siang jahat.
ตันชิยะลุกขาเลยเนาะเนซอซอตาไอ้ด้วยเปียเวญชาด้วยเปียลำมาบ่แต่เปียแลตันชิยะลุชิยินปริตัยจำมาอยู่บ่มาก้าวมุล่ะมาเรตองถะปี้เสียกูบ่รู้တော့เนาะจำมาอยู่แลก้าวน่ะกุโตแลไม่อยากมุล่ะปรมะอายุกะกูลุกขะเดลงงานนี่เปลี่ยนจี้ไล่สิทธิ์ติกูไกรจี้ตัว ชุบปุ้ยนี่กูแลไม่จี้เลยมุไม่จี้เลยเนาะญาณแลไม่ရှင်มุสีบวาองค์สาแลเวไม่ผิดท้วนมุปริตัยกูเรมากะมุไอ้นี่ตุฤกะแลเวสิทธิ์ติจี้แมตะบาตะช้างกะลาเดไม่สวยเป็นกาดิแลสิทธิ์จี้เลยแมเดละเงินโจเนาะ ဒါရမကဘူးအိမ်ဆောင်တာဝင်းဆောင်တာခြံဆောင်တာရက်ွက်ဆောင်တာမြို့ဆောင်တာတွေကလည်းချက်ကြီးညိုပြီးတော့စောင့်ရှောက်ကြတဲ့နောက်တစ်ချက်ကသတ္တုသာသနံကတံဟောတိသတ္တုသာသနံဖယားအဆုံးအမသာသနာတော်ကြီးကိုကတံပြုသူရာရောက်ပြီးစောင့်ရှောက်ရာရောက်ပြီးဟောတိဖြစ်ပါ ပရိသတ်သာသနာပြုရာသာသနာဆောင်ရှောက်ရာလည်းရောက်တဲ့မိမိတို့ဘိုးဘွားတို့တည်ထောင်တာတဲ့ဘုရားတဲ့ဆောင်ကြောင်းကံနေသွားတပြည့်ပြည့်မဲ့အမှိုက်ကျုံပြင်းမဲ့ဆိုရင်အဲ့ဒါဘာလို့ရာရောက်တယ်သာသနာပြုရာရောက်တယ်သာသနာဆောင်ရှောက်ရာရောက်တယ်ဥဒ္ဓသာသနာစီတံတိဋ္ဌတုဆိုမှသာသနာပြုတာမဟုတ်ဘူး ဖရာတဲ့နိုင်မှာကြောင်းဆောင်နိုင်မှသာသနာပြုပုဂ္ဂိုလ်မဟုတ်ဘူးနော်အေးဘိုးဘွားမိဘတို့တီထောင်ခဲ့တဲ့ဖရာတဲ့ဆောင်ကြောင်းကံနေသွားပြီးတော့တပြည့်ကလေးမဲတဲ့အမိုက်ကျုံမဲတန်ရှင်းရဲ့လုံမဲဆိုရင်လည်းအဲ့ဒါဘာလို့ရာရောက်တယ်သာသနာပြုရာရောက်ပါတဲ့သာသနာဆောင်ရှောက်ရာလည်းရောက်ပါတဲ့ ဘိသိမာသနာတဒိဋ္ဌာနုကတိအဘိဇ္ဇတိဘိသိမာသနာတအနာကတိုင်းပြည်နယ်လူမျိုးဘာသာသာသနာကိုလက်စင်ကံပခုံးပြောင်းထမ်းရကြမဲ့အနာကလူငယ်တွေဟာလည်းပဲဒိဋ္ဌာနုကတိဘာမျိုးဘို့တူကောင်းတူယူကကောင်းမှုအတုလိုက်ရအဘိဇ္ဇတိပြုလုပ်ကြပါပါဆိုကြသည် အဘိုးကမနဲ့စောစောထတပြည့်စီလေးထံဖရာတော်တပြည့်လဲရင်တဲ့အဘိုးချစ်တဲ့မြီးကအဘိုးနဲ့အတူပါသွားရတာအဘိုးကတပြည့်လဲအမိုက်ပုံရင်မြီးကဘာလုံးမဲအဘွားနဲ့လိုက်သွားလို့အဘွားကတပြည့်လဲအမိုက်ပုံရင်မြီးကအမေအဖေကမနဲ့စောစောထတပြည့်လဲကဲ့ရင်သားသမီးကလဲ အမေအတူယူပြီးတော့ကောင်းမှုတွေမလုပ်ဘူးလားအဖေအတူယူပြီးတော့သာသမီတွေကကောင်းတူယူကောင်းမှုတွေလိုက်မလုပ်ဘူးလားအေးတို့ဖွဲ့ဖွဲ့ရှိတော့ကမနေ့စောစောထားတပြည့်လှဲတယ်ဟောလာပြီလာခွဲဥပုပ်ဖယားတဲ့ဆောင်ကြောင်းကံသွားပြီးတော့တပြည့်လှဲတယ်အမိုက်ကျုပ်ပြစ်တယ်ဒါလေးတွေကကောင်းတယ်မှာအမှတ်ရပြီးတော့ အဘိုးအဘွားအတူယူအမေအဖေအတူယူပြီးတော့သားသမီးမြေဆက်တို့ကောင်းတူယူတဲ့ကောင်းမှုတွေကိုပြုချမယ်အခုတော့ပရိသတ်ရဲ့အဖေတောက်တော့သားသမီးတွေကလည်းတောက်တာပြီးတော့အဖေမေဆိုးတော့သူတို့ကဘာပြောလဲဆိုတော့ဘုန်းကြီးခက်ကလေးတွေကတိတ်ဆိုးတာဘုန်းကြီးကဒါလက်မခံ ခလေးတွေဆိုတာဒါပြောတာသူတို့ဆိုတာထဲမှာမပြောပဲခလေးတွေကသူတို့အတူယူပြီးတော့ပရိသတ်ကြီးလုံးတော့နော်ဒီပြင်ကမပြောနဲ့ဖယားတစားဖယားဘုံမှာတကူကြီးဖယားတွေမန်းလေးမရှိဘူးလားအေးစာဝင်နေရေးအရာအလုံးမရှိသူ့ဟာသူကောင်းနေတဲ့ကြောက်ပြလဲခွာပြီးပြန်ကတ်တယ်လူကတ်နော် အလုံးမရှိအလုံးချပြီးတော့ပရိသတ်ကြီးကိုယ့်အတွက်အလုံးချတာခေစကားပြောရရင်အကျန်းအဖန်လုံးတာပေါ့သူတို့လုံလုံနဲ့ဘုညိတို့ပရိသတ်ကြီးဖရာကြီးလက်မောင်းတွေပေါင်းပြီးပြုတ်ဖို့ကောင်းလောက်ပြီနော်
กูรอจีดิก็แลขันไหนญาติลุ้งฉินตะลอกลุ้งขันไหนไหนหุล่ะอีรอไอ้พญาบัวมาหนีจาเดกอบกะรีชิวล่ะตะเปียสิแห่ล่ะยอซ้ํามาฮะไปสัมไปแลไข่น่ะมุล่ะกอบกะแห่ดาโดเตมตุ้ยบ่าวพญาบัวมาเสลิกไม่ตอกกูล่ะ เสลิกเปียตอกคะแนนซอมมาชาวูล่ะเอ้อล่ะคลีอ่ะเมียนตัวลุงแกรีอ่ะเมียนตัวแม้ลูกจี้ดิเสลิกเปียเสลิกโดดีนั่นถ่าดิเอ้ดูแลถ่าก้าวหอเนาะลูกจี้ดิกันนี่ไปတော့พญาชีกันซ้นหนอบ้วยดิไม่ซ้นมูล่ะคลีดิไม่เปยมูล่ะไม่ก้าวน่ะไปดาก้าวน่ะก็ตรุอ่ะอยู่ท้าล่ะดิ อีรอกะเลเรียบาตูชีรุงกะลูจีดิแลซ้าจาดาพะยาภิสีลูจีดิกะมะต้องมูล่ะคะเลเรียกะเอ้อรามิญต้องกองเนเทมะต้องญาบูล่ะอมวยซูดิเลสิกกั้นบ่เนาะพุทธวิหยาวิสาเตเปียวรอดิโลมะล่ะกอปะกะพะยาลุงจงอองลุ้ถามุตุซ้าวะเนยิลุงจงอองลุ้ถา พุทธเวหาวิสสะพะยาเวหาวิสสะลุฏฐะมุตุเวหาวิสสะลุฏฐะตังฆเวหาวิสสะเนี่ยไม่ใช่ปุล่ะตังฆอยองปะปิตุเวหาวิสสะลุฏฐะนะพี่รอบาได้แหละอุปัฏฐากะอภเวเนาะบาอุปัฏฐากะเลยสรตังฆาก็อลุ่ยปิ่มแม้ อุปัฏฐากะตังฆาปะปิปริตัยตุอัตเวอุปัฏฐากะลุฏฐาโกตุ้ยตะหลอกเปล่าตาเนาะเอ้อถ้าโดหลุงเหงเรกะขิหลุงเหงเรกะสิ้นซาบ่กองเลยเลสิงกันไดปริตัยซ้วยเต็มมาซ้วยอ่ะมั้ยเนาะถ้าจองสิ้นซาบ่กูมาเสียกองตะมากองนี่สิเดเอ้พ่อนี่โดเหงเหงร้องกะสกาฤจาเกยะเนี่ยอภิเมียนเปล่าเดสกาฤงัดตา เจ้าตัวลูกเจ้ากับเปียนล่ะเจ้ากับปิสิไอ้ซ้อมมีโดดองงาตะไม่อยู่แค่เนี่ยติโลภิเสมะติโลภิเสเปโลบะภิเสโคอยู่โลบะภิเสเจ้าปิสิซอเยไอ้ซ้อมมีโดดองไม่อยู่แค่เนี่ยเด้ชื่อลูกจี้ดิไม่ยอมล่ะเจ้ากับปิสิซอเยซ้อมมีโดดองไอ้ไม่อยู่แค่เนี่ย ขณะขณะเดี๋ยวเราจุกกับเวรเฮียบาผิดโหลนะบายไอ้ปิสิกะดกะระกมฤกะทาสนะโกหลู่ท้าได้ปิสิตังคีกะปิสิเสรณะ3ดันเนี่ยพญาทาสนะโกยืนหญ้นหลู่ได้ปิสิจิงสาตื่นเนี่ยปิสิเด้บาปิสิเด้ตติฐานะ ဘုန်းကြီးတို့ဒကာဒကာမတွေကဘုန်းကြီးလူစင်တုန်းကရှင်ဘုရားရှင်ဘုရားဆွေမျိုးတွေပြေးဖို့လူပါကြီးလို့ဘယ်သူလျှောက်အဲ့ဒါတခါတခါကြောင်းအမျိုးတွေကလာလာတောက်နော်ဘုန်းကြီးကပြောတယ်ဟာနေဦးဟာငါ့ကိုဘယ်ဒကာဒကာမကမှာဆွေမျိုးပြေးဖို့လူပါကြီးကနေ့ထီမလျှောက်သေးဘူးအဲ့ဒီလိုများလျှောက်ခဲ့လို့ရခဲ့ရဲ့ ခမည်းတော်အရင်ဆုံးစဉ်းစားပြီးပြေးပါမယ်လို့ပြောတော့ဘူးမှမတည့်တော့ပြေးကောင်းသလားဆိုတော့ကိုထေးကြီးပြေးကောင်းလားပြေးလိုက်ရင်ဒကာဒကာမစေတနာစော်ကားသွားတော့အဲ့ဒီဘုန်းကြီးသာသနာထဲမှာမကြည့်ပွားတော့ထုတ်ထိတ်မရောက်တော့နော်ဒါစဉ်းစားရမှာအချက်အဲ့ဒီအမျိုးတွေကလည်းအဲ့ဒီပစ္စည်းယူသုံးပြီးရင်ပါတယ် မချမ်းသာတော့ဒါကြောင့်ဘုန်းကြီးတို့ဆရာသမားကပြောတဲ့ဒီချက်တရားအမျိုးတွေမှာဘုန်းကြီးတဲ့ပါပေါ်လာအဲ့ဒီဘုန်းကြီးမိပြီးအမျိုးချမ်းသာရရဘယ်လိုချမ်းသာရမှာလဲလို့မေးတော့ဘုန်းကြီးမိကုသိုလ်လုပ်နော်အဲ့ဒီကုသိုလ်ကိုအကြောင်းပြုပြီးတော့မှာဖြစ်ရမလဲချမ်းသာရမယ်တဲ့ ไอ้โดลุงเหงเรตริทาหิจ้องบองกาปิสิริเนี่ยเมียนโลอลวยยะโลเนี่ยไม่อยู่แค่เนี่ยเนาะไม่โลฉินเนี่ยไม่อยากฉินเนี่ย
Umiyani sirena dhundane nudha de bezi alagaya lumya ime yuge. Pabya sirene. Kyeza. Pende bezi. Zomiro ayu lalu shiye. Eri zomiro ga gubye si mohuno. Zomiro ga bian choye. Varedai zon gong niyo. Shwere yo mwere yo. Nao song atta deva agong swabiro. Thomere. เอดีอภิเษกดิตาสิเมเสดดิเก่งซาเต้นนี่ดาเรเนี่ยบริไตยยามาနိုင်ငံเนี่ยมาอะยาจิบ่เนาะอะခုတော့จ้องပစ္စည်းတွေမကဘူးတဲ့ဘုရားပစ္စည်းပါတွေ့တာပဲမဟုတ်လားဟမ်တာကြောင့်ဘုန်းကြီးစဉ်းစားတယ်ကိုယ်နိုင်ငံဘာဖြစ်လို့မတိုးတက်ပါလို့ဘာဖြစ်လို့ပူညာပူညာဖြစ်ပါလေဒါတွေအကြောင်းရှိတယ်ဘရိဒိတ်เนาะ เออแล้วอย่างดกาดกมนุษย์ศีลนะต้องตันเนี่ยตาธนายิญญ์ญ้นไปတော့หลุดดันดันเนี่ยจ้องปิสิเยไปတော့พญาปิสิเยโกหลุงเหรไม่อยู่ปิสิเนี่ยไอ้ไม่หยอกสิเนี่ยหยอกปิตาสิเนี่ยตู่ๆติ๊กๆตะไรบัวจ่อชาเปลี่ยนปิดแท้ล่ะอ๋อเวล่ะโมรุบัวတော့มีรุบัวတော့เตเกเรพญาตะซ้อง เจ้ากันนี่ไอ้หยอกตั้วพี่รอปริตัยบาลงมาเดี๋ยวเนี่ยแห่ยามเนาะอมัยจุ้งพี่รอปิยามเด้ไผ่สันกงตะล่ะลูเป็นมันตะล่ะลูไดลุกจะตะล่ะลูไม่เปล่าเนี่ยเจ้าหมอนี่แต่กูรอก็รอเดี๋ยวแห่เจ๋มมาแห่ล่ะเนาะ สรอตรอลิเมียนจี้ตัวเองตะเปียแล่ดาแท้ไม่มีอ่ะรอบาเปิ้ลโหลแล่ลุซอพ่อญีอ่ะตะเปียแล่นี่ดกาดกมะฤาบาเปิ้ลอัจฉิมยะเยกูได้ไม่ลุบบาเนี่ยอเมียไม่ตอบบาอะห่าพ่อญีโหลนั่นล่ะขณะขณะงอกเฮ้ตะเปียแล่ดาพ่อญีอโลหะตะเปียไม่แล่เว้นเนี่ยกระร้องใจกะปะยะมาล่ะกูได้เห็นเนาะตะเปียแล่ดาบะดุลุ တနေ့၃ခါတော့လဲရပါတယ်ဘုရားကဒိနာသနဝတ်တေကိုဆောင်ရွက်ရမယ်အဲ့ဒါဒကာဒကမကနာမကြီးတကိုးကြီးဖုန်ကြီးအသက်ကြီးဖုန်ကြီးဆိုတော့ရှင်မရရဲ့ကိုယ်တိုင်တပည့်စီလက်သလားအမြင်မတော်ပါဘူးကိုတော်ရဲ့တပည့်တော်ပြေးပါကိုယ်ရင်နေခိုင်းပါပြောဘူးလားဒကာဒကမပစ္စည်း၃ဆွဲနေရတဲ့ဘုန်းကြီးဆိုတော့ အမြင်မတော်ပါဘူးဆိုတော့ဒကာဒကမလားအမြင်မတော်မှာဆိုလို့မလုံမလုံရင်မလုံရင်နဲ့အဲ့ဒီဘုန်းကြီးကတပည့်လဲတာကိုလုံကောင်းတယ်ကိုမထင်တော့ဘုန်းကြီးအလုံလို့ကိုမထင်တော့ဘူးနော်ဘာသွားထင်တယ်လဲဆိုတော့တီဗီကက်ဆက်ဖွဲ့နားထောင်ကြည့်တာဘုန်းကြီးအလုံးဒီလိုဖြစ်သွားတာဟုတ်လားနားထောင်ကောင်းတယ်ဖြစ်သွားတယ်ကြည်ကောင်းတယ်ဖြစ်သွားတယ်ဒီလိုမဟုတ်လား တကယ်လို့ကမှာကပရိသတ်ကြီးကြောင်းတွင်ကြောင်းပြင်ပါလို့ကြောင်းဘုန်းကြီးတွေတပည့်လဲတဲ့ဘုံဖောင်ရွက်ကြနောက်မြူတဲ့ထာပြီးဘုံလောင်းများတိုးပဲရက်ွယ်ထဲမှာတပည့်လဲကြတဲ့တကကြီးတွေတကမကြီးတွေကြိုးကြကြိုးကြတွေ့ရတယ်နော်ဒါဘုန်းကြီးတို့ကိုရင်ဘုရားကိုတွေ့အခုတော့ကိုလဲမန္တလေးမြို့မနဲ့စောစောမရောက်တော့ရှိသေးရလားလို့မေးကြည့်တယ်တယ်မတွေ့ရဘူးတဲ့ကိုတွေ သောသာသနာပိုင်ရက်ွက်ဒီလမ်းမှာပေါ့မနဲ့စောစောတပြည့်လဲတဲ့ဘယ်နှယောက်ရှိပြောတယောက်မှာကိုမရှိဘူးဟုတ်လားအေးပိစီမာသနတာဒိဋ္ဌာနုကတိအာပိဇ္ဇတိတဲ့သာသနာပိုင်ရက်ွက်လမ်းမှာပေါ့ကလူတွေကတယောက်မှာမနဲ့စောစောထတပြည့်မလဲကြတော့ နောက်လူငယ်တွေကလည်းမလဲကောင်းဘူးလို့မထင်ဘူးလားခြေလူကြီးတွေပြင်းတာဟုတ်ပြီလားနော်အဲခုလူတွေရဲ့နောက်ကပေါ်လာမဲ့သားတွေသမီးတွေကတော့တကယ်လဲကောင်းတယ်လို့ထင်သေးလားတကယ်တော့ပရိသတ်ကြီးလဲကိုလဲရမှာကိုအားကိုဖွင့်ခဲ့တဲ့လမ်းနော်ကိုအားကိုစိုက်ထုတ်ပြီးတော့လုပ်ခဲ့တဲ့လမ်း တထွားဓမ္မပောက်သွားရင်လည်းကိုယ့်အိမ်ကြီးပေါက်ကိုယ့်ဟာကိုဖတ်ဖတ်လောက်ထိုက်ဘူးလားအေးအားလုံးပြည့်စင်မှထလောက်ဝပြီဆိုရင်
ခုလောက်ကြတာကိုအားကိုကိုနော်နောက်တစ်ခါဆိုရင်ကိုဟာကိုလောက်ရမယ်အောင်းမွေပါဘုန်းကြီးတို့ငယ်ငယ်တုန်းကဒီလိုလမ်းမျိုးကိုကိုထုကိုထဒီလိုမဟုတ်လားအခုကြတော့ကိုအားကိုကိုဒီလိုမဟုတ်လားဟိုတုန်းကဆယ်သိန်းလောက်ကိုရင်အစိုးရကချက်သိန်းပြည်သူကနှစ်သိန်းအဲ့ဒါကိုထုကိုထ အခုကိုအားကိုကိုကြတော့ဆယ်သိန်းလောက်ကိုရင်ပြည်သူကရှစ်သိန်းအစိုးရကအေးနောက်ကြရင်ဗျာမမရဘူးကိုဟာကိုလုံးဝပါဘူးပြီးတော့ကိုဟာကိုလုံးရမယ်သူတို့သောသောကနေ့ကမပြည့်အောင်ထိမှပြင်မယ်နော်တာဝန်မရှိဘူးလားအေးနိုင်ငံသားတိုင်းတာဝန်ရှိတယ်ရက်ွယ်သူရက်ွယ်သားတိုင်းတာဝန်ရှိတယ်ကိုလန်းကိုကောင်းအောင်စောင့်ရှောက်ရ ယူနီစိဘဲကလာရှင်းလိမ့်မယ်အစိုးရကလုပ်ပြီးလိုက်မယ်ဗာညာနဲ့ပြိဿိုက်ပြောမနေနဲ့တကယ်တာဝန်ရှိဆုံးကတော့ဒီလမ်းမှာဝဲရနေတဲ့သူတွေတာဝန်ရှိဘူးလားဒါဆိုရင်လူငယ်တွေကအဖွဲ့အစင်းနဲ့မနေစောစောအိယာကနိုးထားတဲ့လမ်းမှာပေါ်တယ်ဘာလို့ကြာရမှာလဲတပြည့်လဲရမယ်မယုံပြရမယ်ဝဲရအောင် ရင်ကြိုင်ဝန်းနေတွေ့ရင်ဖြည့်ရမယ်ပေါက်ပြဲနေရင်ဖို့ရသောသောစီစီလို့ကိုလန်းသာတော့ကိုမချမ်းသာဘူးလားအေးသာသာပဲရက်ွက်လန်းနေသွားလိုက်တာကြောင်ရှင်းလို့အဲ့ဒီလန်းလေးမြန်လျှောက်လိုက်ရရင်စိတ်ကိုချမ်းသာဒီနေ့လည်းကိုလာခဲ့တာမနေ့ကလို့ဘောင်းကန်းကြီးနေမလားအောင်ပဲအမွဲဒီနေ့ကြာကိုထိတ်ချောလို့နော်ကိုအားကိုကိုမဟုတ်လား အဲ့ဒါမပြည့်စည်အောင်ခိမ့်ဖို့ရက်ွက်သူရက်ွက်သားလမ်းမှာဝဲရနေကြတဲ့သူတွေတာဝန်ရှိဘူးလားမနေ့စောစောထားပြီးတော့အဖွဲ့လေးတွေခုနှစ်ဖွဲ့ဆိုရင်တရက်တစ်ဖွဲ့ဟောတလမှာ၄ခါပဲကြနော်အဲ့ဒါတို့လူငယ်လူလာပိုင်းတွေကကျိုးသာပြီးတော့ဆောင်ရွက်သွားရင်သားလေးတွေသမီးလေးတွေကဖေနဲ့အမေနဲ့တို့အိတ်ရက နိုးတော့အဖေဖယ်သွားမလို့ဖေတို့ကနေ့တပြည့်လဲဖို့ဝိုးအသိရအလှည့်ကြတယ်ဆိုတော့ကလေးတွေကလည်းလိုက်လာနော်အကိုရေမတွေတပြည့်လဲတယ်ဆိုတော့ညီငယ်ညီမငယ်လေးတွေကလည်းလိုက်လာအော်လူကြီးတွေကတပြည့်လဲတော့ကလေးတွေကဘာလုပ်မလဲမိုက်ဝိုင်းကြုံမဲကောက်မဲဒီလိုမဟုတ်လားကောင်းမှုတွေလုပ်ကြ အဲ့ဒါအနာဂတ်လူငယ်တွေကိုကောင်းမွေပေးတာတဲ့ပရိသတ်ကြီးအခုတော့ကောင်းမွေပေးဖို့တဲ့သုံးမွေတွေမသိမသာသိသာသာပေးနေတာမရှိဘူးလားတို့လူငယ်တွေသိပါတယ်နော်ပညာတွေလက်ခက်တွေကလည်းဘိုးတော်ကလည်းမတူမီလာတော့အကောင်းွယ်လဲဖို့ပရိသတ်ကြီးအရေးကြီးပါ အေရာကြောင့်ဖယားကသက္ကံစိတ်တံပတိရတိမိမိစိတ်တည်းလည်းကြည်တယ်ပရံစိတ်တံပတိရတိတပါသူစိတ်တည်းလည်းကြည်တယ်ဧဝနာအတ္တမနာဟောတိနတ်တိကလည်းစောင့်ရှောက်ကြတယ်သတ္တုသာသနာကတံဟောတိဖယားသာသနာတော်ကြီးကိုလည်းစောင့်ရှောက်ရပြုစုရာရောက်ပါတယ်ပေစီမဇနတတိဌာနုကတိအဘိဇ္ဇတိ နဝနာကတိုင်းပြည်နဲ့လူမျိုးဘာသာသာသနာပခုံးပြောင်းထမ်းကြမယ်လူငယ်တွေကိုကောင်းမွေပေးရလဲရောက်ပါတဲ့အေဒီအေသောဘဂဝါဘုရားမြတ်စွာသည်အဝဇံကောင်းစွာမဲ့သွေမိန်တော်မူခဲ့ပါပေတည်းအေတန်ရှင်ရေလောက်ရခြင်းအကျိုးဘာနှမျိုးလဲ 9မျိုးပတ်စံကုံသလားလူပင်မသလားကုသိုလ်မရဘူးလားလုံချသလားထင်သေးတာသူတို့ကနော်ပတ်စံကုံမှသူတို့ကကုသိုလ်ရတယ်ဒီကုသိုလ်တွေလက်ငယ်ကျိုးပေးတာသိထင်သေးတာအဲ့ဒါကြောင့်ဟိုလိုက်စမ်းမှမိမိစိတ်ကြီးသူ့စိတ်ကြီး တလီနာချေခင်သာသနာပွားနောက်လူများမြင်냐အလိုက်ပင်
Mimi Saiji Dusaiji Dali Nachikim Tadanapwa Naulumya Minya Alaipin Mimi Saiji Dusaiji Dali Nachikim Tadanapwa Naulumya Minya Alaipin Solai Sama Mimi Saiji Dusaiji Dali Nachikim Tadanapwa Naulumya Minya Alaipin Mimi Saiji Dusaiji Dali Nachikim Tadanapwa Naulumya Minya Alaipin Mimi Saiji Dusaiji Dali Nachikim Tadanapwa Naulumya Minya Alaipin ခရာဇေရီကြောင်းကံရောက်အောင်သွားလို့တပည့်စီကြီးကိုင်းလက်အမိုက်ကျုံပြီးဘုအခွင့်မသာတော်မှနော်ခရာတဲ့ဆောင်ကြောင်းကံပေါ်ရောက်ရင်ရှိနေတဲ့အမိုက်သိရွယ်ကလေးကိုသက်စီကောက်သွားအောင်လက်ကမွားလေးတဲ့တပည့်ကလေးတဲ့အိတ်ကလေးတဲ့အမိုက်ဆွနဲ့နေရာရောက်တော့အဲ့ဒီအမိုက်ကလေးတွေဆုတ်ပြီးတော့စွန့်ထားခဲ့ပရိသတ်ရေကုသိုလ်မရဘူးလား อีกุโดติอเปมเกินบุล่ะแลกินกองโจเรโกเอกันไปเด้อะตุตวาเดตาเมียนตะมีเมียนไปคือไปบาลุตายะดีไมค์เกรดิตัสสิกောက်ปิดากุโดยะตะมีเยกุโดยะเดโซรฮ้อกะลีลีดิยะมะตุเปเปฉีโดงกะเปเปกะดิโลลุเดเมเมกะดิโลลุเดฮ้อกองตุดิเมียบุล่ะ เมเมก็แท้เด้อโซดตมิกะแลอภิก็สู่เด้อตอกเด้อโซดตาก็แลสู่ราบ้าวถาดิโลมอล่ะพี่รอตะยาลงไอ้อเมก็แท้เด้อตมิกะแลอเมอตุยาฮ้อตมิกะอเมเพียบพี่โซดตูแลแกะแกะลันอองแท้ตูตมิกะแลแกะแกะลันอองแท้ တဏ္ဍာန်လုံးဆဲအကုန်လုံးဆဲဘုံကြီးဆဲလူဆဲသီလချင်းဆဲဆဲတဲ့အမေကမွေးတော့ဆဲတဲ့အကျင့်မတတ်မှာဘောမဟုတ်ဘူးလားဗာမျိုးဘို့သူနော်အေအဲ့ဒါကြောင့်အနာဂတ်တိုင်းမင်းနဲ့လူမျိုးဘာသာသာသနာကောင်းတူတွေရအောင်ခနဲ့မိရေပါတဲ့ကောင်းမှုတွေကြိုးစားပြီးပြုကြမှာဖြစ်မယ် တပည့်လှဲခြင်းပြီးတော့အမှိုက်ကျုံပြစ်ခြင်းတန်ရှင်းရဲ့လုပ်ငန်းနော်ဒီတပည့်လဲအမှိုက်ကျုံတဲ့အတိုင်းအတာဘလို့လေးနှစ်တည်းလဲဆိုတာလေးပြောဦးမယ်ကုဒကာဒကမတွေကဖျားပေါ်သွားတပည့်ကလေးလဲတပည့်စိတ်ကြိုင်တပည့်လဲရရအောင်မယ်ရှက်စရာလို့ဂုံရုပ်တလူလူသိခါကြတလူလူဟုတ်လား သေးတယ်မှာမဝမရိုက်ရှက်ရွံ့ကြောက်စရာလူလူတကယ်တော့ပရိသတ်ရေဟိုးနမ်းမှာမိုက်ကြီးနဲ့ငါရာလူတဲ့တထောင်လူတဲ့တသောင်လူတဲ့ဆိုတဲ့လူတဲ့တပြည့်လဲအမိုက်ကျုံပြစ်တဲ့လူရဲ့ကုသိုလ်ဟာပရိသတ်ရေမနှိမ်ဘူးနော်ဟိုလူကအခမ်းမသိရင်အဲ့ဒီလူလောက်တော့ဆယ်ဘုံဘုံတဘုံရချင်မှာရအဲ့ဒါတို့လူငယ်တွေလုံးကြစားမှာ အဲ့ဒီလိုတပည့်လဲအမှိုက်ကျုံပြီးတော့ပြစ်ကြမယ်ဆိုရင်အိဇာနာဗဟိတနထာနာလုံးမှာရှိတဲ့အနိဋ္ဌဝေဒံယမအန္တရတေကင်းပြီးတော့ကိုချမ်းသာစိတ်ချမ်းသာတွေနဲ့ပရိသတ်ရေလက်ငင်းကိုရမယ်နော်ဒါကြောင့်ဒီတပည့်လဲမှုနဲ့အမှိုက်ကျုံမှုနဲ့စတ်လို့သာသနာသမိုင်းမှာထင်ရှားတာလေ အတ္တိတေကိရကသဗ္ဗတဘဂဝတောသာသနေဝတ္တမနေကိင္ကာယသမိပေဧကသမိအာဝသေဘေကုသံကောပတိဝတ္တတိ
أدي ويزوى هوشي أكا غالا ثمية روما كذا ماذا بغا ويتو كذا ما فيا شنكورو مياجي تاثني تاثنا دو جيدي ودا ماني نوبين دو يولا يا أكا نا بيكو تانغو ودا ماني نتاثنا نوبين دو يولا يا أكا نا كنغا يا ثمي بي كنغا ميجي يكن نبونا ما إذا ثمي آواتي أثيبين بامبين دوبين يومين أوصاين بيني أوين دويا جوجي أدوين ناي بيكو تانغو ميا بياسوا دو تانغا روشي ميا أبان دوزي بدي وددي كون كما توي ترين توني تاين دومو جالي كون تدي كذبا بيام يسوى دادنا نوباي كنغم يكن نبوما دي يبين بين يبين أثي بينين يبان بينين يومين أوسائن ديره ويان دويا جون شبا اري ويان دويا جون جيتوى ما ميا بيا سوى دوتان غاروشي ميا دو ترين تون بيرو نجا بادر كنغم يجي يجيب كان يخوف كان فريد سن مايشي جيو تيغا نزاقين لوشي ممو اري لو جيوان كنغم يكان فوما جيبي كون أذيبين أو أبين بامبين أو بين يوم باين نرى أوين دويا جاون جاي دوما ميا بيا دو تانغاري درين دومي نيجارو دا دا ودا ديلا دامنا بيكو بادو وا أوتايا يا دي دامزني يو آدايا بودا غوني أوي زاندا إنغانا دامي زيتا وانكا ساورا بيوهام كاروني تاتا دو اوين دو يا جونجي ادوين ناك ودا ديلا نامبانا واجين نبي زوندا مجالي غونار يهان يلو بشلاي كوين يلو بشلاي مچود سرنا ودا كوكم يشيا ملود سرنا ودا كوشيا نو တခုခုလေးဆွဲဆွဲမြဲမြဲလှုပ်လာလို့တဲ့ပရိသတ်ဒီတော့ဘုန်းကြီးတို့ယဟန်ဖြစ်တော့ဘိင်္ဂထွက်ခါနေတော့ဥပိ္ပစေဆရာကငယ်ဆရာကပါဆုံးပါလေငါတပည့်ငါတို့ကိုချစ်မြတ်လို့တဲ့ဆိုရင်တို့စကားနားထောင်တပတ်ဆိုရင်မြို့မှာစာသင်တိုက်ဖြစ်အောင်ကြိုးစားပါပါ ပါဠိလိုဒီစကားပြောရတယ်ဆိုတော့ပရိယတ်ကြီးရဲ့အားစိတ်သွားဖို့ပြောတာနော်ပရိယတ်ကြီးခိုင်မာမှာပရိသတ်ရဲ့သာသနာတော်ကြီးအတွင်းရှိခိုင်မာမှာပဲမဟုတ်လားဒီနေ့မန္တလေးမှာပရိယတ်ကြီးလုပ်ငန်းနေရှိနေသေးလို့နော်အဲ့ဒီပရိယတ်ကြီးလုပ်ငန်းနေမန္တလေးမှာကုန်ဆုံးသွားတဲ့အချိန်မန္တလေးသာသနာကျသွားပြီမှာပါဒီနေ့မြန်မာနိုင်ငံသာသနာလည်းပဲပင်ရင်းကအမေဟာမန္တလေးပဲနော် ဒါကြောင့်မန္တလေးကမန္တလေးသားတွေသာသနာရဲ့မိခင်သာသနာရဲ့ဖခင်နေလို့တင်စားရင်မှားပါဘူး။ဒါကြောင့်သာသနာဝန်ထမ်းစာပေပရိယတ်ကိုကြိုးစားနေကြတဲ့ရှင်ငယ်ယဟန်ငယ်လိုအပ်တဲ့သွားသင်္ကန်းကြောင့်ပစ္စည်းလေးပါးမချွတ်တဲ့အောင်အထူးအပြင်ပရိသတ်ရဲ့ဖမ်းမချွတ်တဲ့အောင်ကြိုးစားလောင်းရနော်။ပေါ်ပေါ်လေးမနေနဲ့မမြေမနေရင်ဒီဝုတ်ကလေးတော့ထိမ့်မှ နောက်တစ်ခါတခေါ်ပါပြောလဲလို့ဆိုတော့ជីညိုအောင်မလုပ်ပါနဲ့တဲ့အជីညိုခန်းနိုင်အောင်နေပါဆရာရဲ့စကားနှလုံးတော့နောက်တစ်လုံးကပါပြောလဲငါတပည့်ကိုအမွေပေးခဲ့မယ်တဲ့ယဟန်ဖြစ်တဲ့နေ့ကစပြီးတော့ပေကြီးဆက်တဲ့တော့တရက်မှမပြတ်အောင်ရွတ်ပါကိုရင်ဘုရားပေကြီးရပြီးသားဆိုတော့စွမ်းနိုင်တာကလေးကိုပေးခဲ့တာနော် أموي بوي ما سورة جاؤن بوي ما لنعم بوي ما لأعوم بوي بارلة بيجي سددو ما بيأو يوبا سابي ميالو شيئ أنه زو تفو
မမဆွဲဆွဲမြဲမြဲယိုးတဲ့ပရိသတ်အဲ့ဒီလိုယုတ်ပါလာတော့တည်းရဲ့တလတဏိဟောနှစ်ကလေးရလာပြီဆိုတော့ပြတ်မှာသိကြောက်ပါနော်စရဏရှိလာရင်ပရိသတ်ရဲ့ဝိဇ္ဇာမပြည့်ဘူးလားစရဏမပြည့်စုံရင်ဝိဇ္ဇာမပြည့်ဘူးတဲ့ဝိဇ္ဇာစရဏသမ္ပန်တော့ဆိုတဲ့ဂုဏ်တော်ရှိတယ်နော် ဝိဇ္ဇာသမ္မနောဝိဇ္ဇာနဲ့ပြည့်စုံတဲ့အတိဒုနဲ့ပြည့်စုံတဲ့စရဏသမ္မနောစရဏနဲ့ပြည့်စုံတဲ့အကျင်ဒုနဲ့ပြည့်စုံတဲ့စရဏမရှိဘဲနဲ့ဝိဇ္ဇာမဖြစ်ဘူးတဲ့ပရိသတ်အဲ့ဒီစရဏဝုတ်ဆွဲဆွဲမြဲမြဲမချွတ်အောင်မှန်မှန်ပြုလာဖို့လိုတယ်ဒါကိုညွန်ဘုန်းကြီးတို့မြန်မာနိုင်ငံမှာကဘာကျော်ကြားသွားတဲ့လယ်ဒီဆိုတော်ကြီးပေါ်ခဲ့ဘူးတယ်မဟုတ်လား လေဒီဆိုတော်ကြီးဟာခန္ဓာကိုယ်ကြီးကြောကြာသွားတဲ့အချိန်တိုင်းအောင်ဘာလို့တလဲလို့ဆိုတော့ကြောင်းခွဲမှာရေဝုတ်ဖြစ်လေရှိတဲ့တဲ့တန်ခါသုံးတဲ့တောက်ရေသုံးရေဝိဇ္ဇာကူဒီပတ္တဝါကူဒီကျင်ကြီးကျင်ငယ်အိမ်မှာရှိတဲ့သုံးတဲ့ရေအမြဲတမ်းဖြစ်တော်မူလေရှိတဲ့တဲ့တန်ခါတွေသိရင်မသုံးပါဆိုလို့လေဒီဆိုတော်ကြီးရဲ့လူပြောလာတော့ ညတကောင်ကျော်တန်ခါးဒီအလုံးတိတ်ဆိတ်နေတဲ့ချိန်ထထဖြစ်လေရှိတဲ့တဲ့အဲ့ဒါလေဒီဆိုတော်ကြီးရဲ့ရေဝတ်နော်ဟောဤနန်းကလေဝေပြိမနာတဲ့ကျော်မှာညောင်လွန့်ထူတာရှိတယ်။ဒါစီလိုင်းလိုင်းအဲ့ဒီညောင်လွန့်ဆိုတော်ကြီးတို့လည်းဒီရေဝတ်ပဲဟင်းသရနယ်ထဲမှာမိုးကောင်ရေရှာနှစ်တည်များတော့ အဲ့ဒီနေကြီးတခုလုံးဆင်းရဲဒုက္ခတွေကြီးကျယ်ရောက်ကြကာလာယောဂါတွေကလည်းဖြစ်ကြအသေးပြောက်ပြောက်များကြတော့ဒီအန်တရဲ့ငိမ့်မှုမြန်မာတွေလည်းလုံးကြနေပိုင်တဲ့အရေးပိုင်အင်္ဂလိပ်လည်းမကဆွဲလုံးကြပါဘူးသူတို့လည်းဘယ်လိုနည်းနဲ့မှမတတ်နိုင်တော့ဒါမြန်မာနည်းနဲ့လုံစမ်းပါဦးဆိုတော့မြန်မာနည်းနဲ့ဆိုရင်မြန်မာပြည်မှာယဟန္တာလို့ကြော်ကြတဲ့တကူကြီးတဲ့ လေဒီဆိုတော်သူတာအခုပြေနလန်းတောင်မှရောက်အဲ့ဒီကိုတော်အင်မတန်တကူကြီးပြင့်ပြီးရွတ်ဖိုက်ပြောင်းလုံးပါရဲ့ဆိုတော့တင်ပြတော့မကဆွဲကိုယ်တိုင်မသိမောပေးပြီလေဒီဆိုတော်ကိုပြင့်လေဒီဆိုတော်ကလည်းတတ္တဝါတို့အကျိုးဆိုတော့ပြေတဲ့ယောဂနဲ့သင်္ဘောစီဆုံဆင်းလာလိုက်တဲ့သင်္ဘောပေါ်ရောက်ပြီနဲ့တဲ့ပြိုင်နဲ့ဟင်္ဒရာနဲ့ကိုအာယုပြစ်ဓာရီပွားလို့ ဟင်္ဒရာမြေသင်္ဘောကကုန်းပေါင်းချတော့ကုန်းဘတ်ပေါ်မှာလည်းဒီဆိုတော်ကြီးကခြေစုံရပြီငါသည်ယဟန်ပြည့်တန်နေကစပြီးတော့တန်ခါရေဝုတ်ကိုမချုပ်အောင်ဖြစ်ခဲ့တာမပြည့်အောင်ပူဇော်ခဲ့တာမှန်ပဲတဲ့ဤမံကန်သောသစ္စာ၅ရပ်ကုသိုလ်အစွမ်းခဏိသိစေရမယ်လို့ သစ္စာဆိုပြီးတော့ကုန်းဖောင်ဖောင်ကနေဟင်္ဒရာမြေပေါ်ညာချီလဲချလိုက်ကောင်းကင်မှာတိမ်သားဆိုတာတမျိုးပြမှုမှမရှိဘူးပြိတ္တယ်ရွာလိုက်ကြမို့ဘယ်ကကြလာမှမသိဘူးတဲ့ဟင်္ဒရာနာမှာဒီအတွေ့အကြုံမှီလိုက်ကြတဲ့ပုဂ္ဂိုလ်တွေကြံသေးတယ်နော်အေးအဲ့ဒီပုဂ္ဂိုလ်တွေရောပါသွားတဲ့ပုဂ္ဂိုလ်ဆင်သက်တွေရောရှိဆိုတော်ကြီးတို့ရဲ့ဘာအစွမ်းလဲ ရေဝတ်နော်စရဏဝတ်တခုကိုမချွတ်အောင်စရဏဖြစ်အောင်ဖြည့်လိုက်အချိန်တန်းလာရင်ပရိသတ်ရည်အကျင့်ကသကားမပြောဘူးလားဒါကြောင့်ရှိစရောကြီးတွေကတပည့်တွေကိုပြီးကြသည်ပြီးကြသည်ဝတ်တခုဆွဲမြဲအောင်တချို့ဆိုဂုံတော်တွေတချို့ဆိုတပည့်လှဲကြအဲ့ဒီလိုဝတ်တွေပြီးကြသဘော ဒါကြောင့်ယဟန်ရဲ့လိုဖြစ်လာရင်ဝတ်တုဆွဲဆွဲမြဲမြဲမချွတ်ပြုထားတာလည်းရှိဖို့ရှင်နိုင်ယဟန်တိုင်းမှာပရိသတ်ရဲ့အလိုအဆုံတော့အရေးကြုံလာရင်ကိုယ်ဆွေပြီးပါတရားဓမ္မတွေသစ္စာတိုင်းကဲနိုင်ဖို့ကျေးဇူးဆန်းနိုင်ဖို့အရေးကြီးတယ်ဒါလည်းငယ်စဉ်ကလေးကလောက်ခတ်မှာချိန်များများရမှာပဲမဟုတ်လား အေးအရာကြောင့်ငင်္ဂမြေကနဲ့ဖို့ဥယင်တော်ရာကြောင်းတဲ့အတွဲမှာနေထိုင်တော်မူကြတဲ့ယဟန်တော်ရှင်များပေါင်းတို့တွင်
ودا ليبالا تامبانا ووجه سرنا قم بچو آو في دمو جاره بكو يهانو شميا دو دي بادو وانان سوزو قدالين اوتايا تادمو جا قم يدي تامزنيو ايو شير نبيا سيجي دو يدي تامزنيو مدى فلين نبيا سيجي دو آدايا يوجا بيرا بودا قوني فيايا قوندا جيزورا لغو آوه زاندا سنجين دوندا دامو جا قون لايا إغنى نغنغا ميقانا فوغا اوين دويا جاون دا جيين بيقو تامي زيدا وا ميه ديوه ديكه ديشاو اما دارا ديكو سوباو لجا غميرا غزا ورا بيوهام امي بونغوي امي بونغوي غو كارودي غونغو امدوي سو بيوم دومو جالي غونغداري بريتاي غذابا بيا دادانا نوبانغو لام يوم بيرا ايو يو لاي كنغم يكن بوغا كورا جيري من سوزو بالو جادل تنن سوزو تا دبيا سيو بالو دبيا دبيا لين لين دلزا دلزا امائي بوم ليري ما بوم بولا ايه ديلو دبيا لين امائي بوم ليغو سو بوم بوم بيرو تاتت اتهيكو بيكو ايكام باماني راندك دوا أدلو دبيا لني ده شيء ما قوي الدفاع بياضو دبيا لري جاده كاني بياضو وارا أذا دوا كنا إيكو بيكو يهانو دبادي إيكا دامني ران دبيا لني ده جاگا بياضو وارا قوي الدفاع قد دوا مينا مويه إيه دامني ران دامني ران ه قوي إيه لازم إما غزا ورا هوري غاسو بيوم دارا أمي بونغلي رويغو سادي داو يو داو ندي غنغا ميقان نفو ما دوا بيرا سنبي باجيلا إدي إدو آها غنغوا ما دوا بينا مولاي بابي دادي دبيا لي أمي سوبو نيرا شيء ما كوين دباغا بيا دوارا هاي كوين لازا شنو يو هاري أمي دي داو ندي غنغا مين كان نبو دوا سوني بيتشيلو اوزيان خاين خاينو كوين لو دلا سورا دو دامن ايرا تو كوين لي أدو ناندو مجابي دغيرو أدونا نوويا جادو لما جاياو كيسا ديجيوا سبيرو دوانير كوينغا بالو مجادلو لو بيرو سبو تانا اوزنغا دو ديامي نجيميا ايهي ثامنه را هي كوين لازا ايمان كسا ورانسا دي ديامي بوم جومي دو ديا خايميانا كوينغا مجادلو نسبوا بيانا تاديا دجين خوبيان هي كوين نمجا بولانغا بيودا امي داو يو هوري امي دي جومي بيلو خاينو كوين غا مجا جيان بانسا دوا ديرو بريداي اوزين بلو بيدوا بلو بيد ملي سيتو دوا دبو نو اوزين غا مي كون شوك سنزا دي كوين دي كبا أيام دامني روحي دامني دي توبسو ودا أيام دامني رود أيام دامني روحي دامني دي توبسو ودا سياقون دب ما بي أسو أسو ما كده دوبير ناقا كودو ياد جنو دوكو خوبي خاينة دوكا مجاجي يوم ساون بيرو بالو فدواري إدي إيرو قوضو سيجو سيسوك بادي بيوه دو بيكو توكو اوبسة دي غانا وادوا بيرو
ໂຍວະໂສວະດາຍັນຕະມະເນດໍອະຍັນຕະມະເນດໍຫໍຣິຕະມະເນດິໂຍວະໂສວະດາອະສູສົງມະຄະດະກ້ອງກ້ອງປ્યો သမ္မေဇန်ဒီတန်ဒေနာတပြည့်စီတံကကိုင်းတပြည့်စီယောဂီဖြင့်သာမဏေရံသာမဏေကိုပဟာရံကိုင်းနေအောင်ရိုက်နှက်ခြင်းမူကိုအတာတိပြုတော်မူခဲ့လေပြီဦးစင်းကကိုရင်ကိုဘာလုပ်လဲကိုအနေအောင်ရိုက်ရိုက်ရောက်ပါပြီဦးစင်းရဲ့အလိုလေးပြအမလေးပြနေငါခိုင်းတာမလို့ရမလား ကြားရတဲ့နဲ့မကြားကြအောင်သေဟသူပြီးကိုင်းနေအောင်ချနော်ဘာဟာရန်ရိုက်တဲ့ခြင်းကိုအတာသိပြီးတတော်တော်ရောရန်တော်တတော်တော်ကမသောသမဏေတော်ကိုကိုရင်ခဲ့သည်ရောရန်တော်ငူကြွေးလျက်ဘာရင်နောက်တစ်ခါရိုက်မှကြောက်သည့်အတွေ့အကြောင်းတဲ့ သိတဲ့ကတော့မကျေနပ်ဘူးအန်ကျိတ်ပြီးတော့အမိုက်တောင်းထားတဲ့အခန်းထဲတော့အမိုက်တောင်းယူကျုပ်ဒီအမိုက်ပေါ်မကျုပ်ပေးဖို့သာပြင်တာကြည့်ဟောတယ်မှာတပည့်စီနောက်တစ်ခါထားချသို့တော့ကိုရင်ကဘယေနာနောက်တစ်ခါရိုက်ခံရမှကြောက်သည့်အတွက်ကြောင့်ကဆဝရံဦးစဉ်စုပုံထားတဲ့အမိုက်ပုံတွေကိုစတင်တော့တောင်းတဲ့ကျုပ်ထဲ့ပြီးတော့ ခင်ကမြေကန်တဲ့ဖူးရောက်တော့မြေထဲကိုသွန်ချပြီတဲ့ပရိသတ်ကိုရင်ကမျက်ရည်တွေတိုက်ကျွဲပြီးတော့လက်ဖမိုးနဲ့မျက်ရည်တွေသုံးလိုက်ခွေးကနဲ့နှံ့ညှိထုတ်လိုက်ရင်ထဲကလည်းတိုက်မှတ်မှတ်မကြည်မချမ်းသွားနဲ့ငိုယူပြီးတော့ ရောတင်တော်ကိုကျွေးလျက်ကဆဝရစတင်တော်တဲ့ကျုံလာတဲ့အမိုက်တွေခင်ကမြေကန်တဲ့ဘုမသွန်ချပြီးတော့တဲ့အမိုက်တောင်းကိုလက်တစ်ဖက်ကကိုင်းပြီးတော့အဝေးကိုလှမ်းကြည့်ရင်ထဲကလည်းတိုက်ဆိုင်နေတော့အဝေးကိုလှမ်းကြည့်ငေးပြီးတော့ဦးစင်းကိုတော်တော်ကိုမကျေနပ်တာမကျေနပ်ပြီးတော့ကိုရင်ပါလုံးပါ အိမိနာကဇဝရသဒနာပုံညကမေနာအိမိနာကဇဝရသဒနာပုံညကမေနာယခုလောအမိုက်တွေကျုံပြီးတော့ပြစ်ခဲရတဲ့ကုသိုလ်ကြောင့်တဲ့ပရိသတ်ကိုရင်ကဟိုဟိုတီတီကြည့်လိုက်အိမိနာကဇဝရသဒနာပုံညကမေနာ ယခုလိုငါအမိုက်တွေကျုံပြီးတော့ပြစ်ခဲရတဲ့ကုသိုလ်တွေကြောင့်ယာဝအကျင်မြတ်လာအဟံသာတိနိဗ္ဗာန်နိဗ္ဗာန်သို့ပါဖို့နာမည်ရောက်ပါလိမ့်မယ်။ဣဒ္ဓံတရေအဲ့ဒီနိဗ္ဗာန်သို့မရောက်မီစကြကလအတွင်မှာနိဗ္ဗာန်တဏိဗ္ဗာန်တဏေဖြစ်တိုင်းဖြစ်တိုင်းသောဘဝဘဝတွေမှာ မေဇ္ဇနိကသူရိယဝိယမောဒနေကြီးကဲ့သောမဟိသခေါတကုအလုံးမတန်ကြီးမာလစွာသောမဟာတေသောအာနဇ္ဇနိကလည်းအလုံးမတန်ပြင်းထန်ဆုရှာလာပါသောရာဇဘယံထိဘုရားကြီးသည်ဘဝေယံဖြစ်ပရစေလောဣတိဧသောသမဏေရောသမဏေတိပရမံရှိဟုစွာ ပါဌနာစုတောင်းခြင်းအမှုကိုအကာသီကောင်းစွာမဲ့သွေပြုတော်မူလိုက်ပါပေသည်။ယခုလုံကအမိုက်ကျုပ်ပြစ်ခဲ့ရတဲ့ကုသိုလ်ကြောင့်ဒီကုသိုလ်ဟာတနေ့နိဗ္ဗာန်ကိုရောက်အောင်ပုံမဲ့အဲ့ဒီနိဗ္ဗာန်တော့မရောက်မီစကြဘဝဘဝတွေမှာ ဖြစ်တိုင်းဖြစ်တိုင်းသောဘဝကပြင်းထန်သောတကူကြီးသောမင်းတရားပြစ်ပရစေလို့ဒီလိုဆူတောင်းတာအဲ့ဒါဘာလို့လဲငါသာမင်းဖြစ်လို့ငါနိုင်ငံနဲ့ဥစင်းသာလူလာပြီးသေဖို့သာပြင်းအညှိုးလေးနဲ့နော်ဒေါသလေးနဲ့မဟုတ်လား
အဲ့ဒီလိုဆုတောင်းပြီးတော့ပရိသတ်ကြီးကိုရင်ကအမိုက်ကြီးကျုပ်ပြစ်ပြီရေချိုးမယ်ဆိုပြီးတော့ရေကွက်ကလေးကိုင်းတပိုင်းကလေးမခုံးမတင်ပြီးရင်ထဲကအဆိုင်ကမပြေသေးဘူးမကျင်းနှားထားကလည်းမပြေသေးဘူးပရိသတ်ရေချိုးဖို့ခင်ငါမြေကန်းတဲ့ဘူးရောက်တော့ကန်းစမ်းမှာမတ်တက်ရပြီအဝေးကိုမျောကြည့်တော့အဲ့ဒီအချိန်မှာဘာလဲလဲဆိုတော့ ခင်ငါမြေအတွင်းကလှိုင်းလုံးကြီးတွေကအိမ်လုံးတောင်တော့ပမာဏမြေလေကနေဘွားကနေပေါခေါကနေရှောပြီးကန်းတဲ့ဘူးလာရတလုံးကုံသွားလို့နောက်ထပ်မလာတော့ဘူးလားဆိုတော့နောက်တလုံးကဘွားကနေဆက်ပေါခေါကနေကြဘွားကနေပေါခေါကနေကြကုံတယ်ကိုအဲ့ဒါကိုကိုရင်ကမြင်ပြန်ရောမြင်ပြန်တော့ နာဟာနာဒာယခင်္ကတိဋ္ဌံကတောနာဟာနာဒာယရေချိုးမဲ့ဆိုပြီးတော့ခင်္ကယံနာဟာနာဒာယရေချိုးမဲ့ဆိုပြီးတော့ခင်္ကတိဋ္ဌံခင်္ကမြေကံတဲ့ဘုသောကတောသွားခဲ့ပါတော့ခင်္ကမြေကံတဲ့သွားတော့ခင်္ကယဥမိဝေကံဂဂရယမနံဒိတ်တဝါ ခင်္ကမြေလည်းကအဟုန်ပြင်းစွာလှိုင်းလုံးကြီးတွေဘွားကနေဘွားကနေမောတလုံးကြတလုံးပေါ်တလုံးတဲအဲ့ဒီလိုပေါ်လာကြသည်ကိုဒိဋ္ဌဝါကိုရင်ကမြင်ပြီးတော့ယာဝအခြင်းမြလောဟံငါသည်နိဗ္ဗာန်နိဗ္ဗာန်သောပါပုဏ္ဏမိရောက်နိုင်မယ်ယာဝနာပါပုဏ္ဏမိမရောက်သေးဣဒ္ဓတရေအဲ့ဒီနိဗ္ဗာန်သောမရောက်သေးသမျှကာလအတွင်း၌ နိဗ္ဗာန်နိဗ္ဗာန်ဒါနေပြတိုင်းပြတိုင်းသောဘဝဘဝရေမှာအယအူမိဝေကောဝိယဟောဒီမြင်လေကလှိုင်းလုံးကြီးတွေဘွားကနေဘွားကနေပေါ်ပြီးတော့လာကြသလိုဌာနုပ္ပတ္တိယအယဌာနအလျောစွာဘွားကနေဘွားကနေပေါ်လာနိုင်တဲ့ပฏิဘာတော့ဉာဏ်အမြင်ရှိတဲ့သူသည် ဘဝေယံဖြစ်ပါရစေအခေယပฏิဘာတော်ဖြစ်ပေါ်လာတဲ့ပฏิဘာဉာဏ်ဤဟာလည်းကုံဆုံးသူမရှိသည်ဘဝေယံဖြစ်ပါရစေလို့ဣတိဧသောဒုတိယနှစ်ခုမြောက်ပြေသောပါဌနာစုတောင်းခြင်းအမှုကိုပါဌပေသိကောင်းစွာမဲ့သွေတောင်းစုချွေလိုက်ပါပေသတည်း ပရိသတ်ကြီးကိုရင်စုတောင်းတာဘယ်နှချက်ရှိပြီလဲပထမတစ်ချက်ကမွန်တဲ့နေခဲ့သူပြင်ထန်သောအာနာရှိတဲ့ဘာလဲမင်းပြပရသည်လို့ဒီလိုမဟုတ်လားဒုတိယစုတောင်းကခင်ငါမြေလှိုင်းလုံးကြီးတယ်လို့ဘွားကနေပေါ်ဘွားကနေပေါ်မကုံနိုင်သလိုနော် သူပฏิဘာဉာဏ်နေဟာလည်းပဲအယထာနာအလျောစွာဘွားကနေပေါ်၍မကုံသည်ဖြစ်ပါစေလို့အဲဒီလိုဆူတောင်းတာပရိသတ်ကိုရင်ဆူတောင်းနေတဲ့အချိန်မှာဦးစင်းကလည်းကိုရင်ကိုစောင့်ဆောင်ကြည့်ဒီကောင်ဘာလုပ်မလဲနော်အမိုက်ပြီးအောင်မကြုံရင်သေဘူးပါပြန်တာခြောက်ဦးမယ်ဦးစင်းကလည်းမပြေဘူးဒေါသနဲ့ ကိုရင်ကလည်းဦးစင်းစောင့်ဆောင်ကြည့်ပြီးတော့အမိုက်ကျုံရင်းနဲ့ငါသာမင်းဖြစ်နေသေးဘူးပါပြန်တာဟုတ်လားမကြည့်ချမ်းဘူးလေတွေနော်အာကာတာလေးတွေဒီတော့ပရိသတ်ရဲ့ဦးစင်းကလည်းပဲတပြည့်လှဲပြီးတော့ကန္တာကူမှာပြေးနေတဲ့မြူမုံနဲ့တရားဖို့ရေချိုးမယ်ဆိုပြီးတော့တပိုင်းလေးပခုံးတင်ရေကွက်ကလေးတိုင်မြစ်စိတ်ဆင်းလာကိုရင်ကိုကြည့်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  ကိုရင်ကကန်းတဲ့ဘူးရပ်ပြီးတော့မလုပ်တာဆုတောင်းအဲ့ဒီဆုတောင်းကိုဦးစင်းကကြားရောဟာကိုရင်ငါ့ဘောတော်တော်မကျင်တာဘူးဟုတ်လားမကျင်တာဘူးဆိုတာကိုဦးစင်းကသိတော့သောဘေကိုတော်ရဟန်းတော်ရှင်များသည်သံမေဇ္ဇနီသာလာယတပြည့်စီထားတဲ့အခါနဲ့မှာသံမေဇ္ဇနေ တပည့်စီကိုတပည့်တော်ဝါထားပြီးတော့နာဟာနာဒာယခင်္ကတိဋ္ဌံကတော့ရေချိုးမဲ့သောခင်္ကမြေကန္တဘုဆင်းပြီးတော့လာခဲ့တဲ့အခါမှာသာမဏေရတ္တကိုရင်းရဲ့ပဋ္ဌာနာစုတောင်းခြင်းအမှုကိုသုတ်တော်ဝါကြားပြီးတော့
ကိုယ်ရဲ့ဒုတိယဆူတောင်းတော့ဟောဒီပင်လိုက်နိုင်လုံးကြီးတွေဘွားကနေပေါ်ကုန်းနဲ့မရှိဖြစ်သလိုတဲ့အရာခန္ဓာအလျောသွားတင်ခနှုတ်ပါတိညာနေဘွားကနေပေါ်ကုန်းပြီးမရှိဖြစ်ပါစေအဲ့ဒီဆူတောင်းကိုဥစဉ်ကကြတော့ဧသမယပယောစီတော ဧသံသမနေရောဧသံဧသောသမနေရောဧသံမနေသည်မယံငါသည်တာဝရှေဝုစွာပယောစီတော်ရိုက်ခိုင်းခဲ့ပါသည်ဖြစ်ဝေဘာလို့လဲရိုက်ခိုင်းလို့ဘာလို့လဲအမှိုက်ကျုံပြစ်တယ်ဒီလိုမဟုတ်လားဘယ်သူကခိုင်းတာလဲဧသံပယောစီတော်တာဝ ဟောဒီသာမဏေဟံငါတပည့်စီယုံနဲ့ရိုက်ခိုင်းလို့အမိုက်ကျုံပြစ်ပြီးတော့ပါရကုသိုလ်ရတယ်ဒီလိုမဟုတ်လားအဲ့ဒီကုသိုလ်ကိုအမေပြုပြီးတော့ဧဝံဤသောပါထေတိဆူတောင်းခဲ့တယ်မရှံကိန်းနာတံမိသိတ္တတိငါရိုက်ခိုင်းလို့ရတယ်ကုသိုလ်ဆူတောင်းလို့ပြည့်စုံသေးတယ်ဆိုရင်ဆူတောင်းလို့ပြည့်တယ်ဆိုရင် ကိုယ်တိုင်နိုးကြပြီးတော့လုတ်ခဲ့တဲ့ငါကဘယ်မှလည်းမပြည့်စုံပဲရှိမလဲဟုတ်ဘူးလားဥစဉ်ကဒီလိုဒါလည်းသူကအာဃာတလေးနဲ့ပဲမနော်မကျေနပ်ချက်လေးနဲ့မဟုတ်လားကိဏ္ဍသံမိစိတ်တည်းတဲ့ငါခိုင်းလို့သူဆူတောင်းပြည့်သေးရင်ငါကလုတ်တဲ့လူဘာမှပြည့်ရုပ်ရှိမလဲဣတိသောစိတ်တ္တဝါဥစဉ်ကကြံပြီးတော့ ယဝခြင်းများလောအာငါသည်နိဗ္ဗာန်ဟောဒီတပည့်လက်ခဲ့ရတဲ့ကုသိုလ်ကြောင့်နိဗ္ဗာန်သို့တဏိတိကုသိုလ်ကပို့ဆောင်ပဲယဝနာပပုနာမိအဲ့ဒီနိဗ္ဗာန်သို့ဒီကုသိုလ်ကပို့ဆောင်လို့မရောက်သေးတဲ့ဘဝရှိသေးတဲ့ဇာကာလအတွင်းထဲမှာနိဗ္ဗာန်တဏိဗ္ဗာန်တဏ္ဍာနေဖြစ်တိုင်းဖြစ်တိုင်းသောဘဝဘဝတွေမှာ အရာခင်္ဃာယဥမိဝေကောဝိယဟောဒီခင်္ဃာမြေကြီးရဲ့လှိုင်းလုံးကြီးတို့ဘွားကနေပေါ်ဘွားကနေပေါ်သလိုတင်ခနှုတ်ပါတိညာနေဘွားကနေပေါ်ပြီးတော့အခေယပฏิပန်းသောမကုန်ခန်းသောပฏิပန်းရှိသည့်ဘဝရန်ဖြစ်ပါရစေကိုယင်မတောင်းဘူးလားကိုယင်တောင်းသလိုဥစဉ်ကလည်းတောင်းတယ် အဲ့ဒီလိုတောင်းပြီးတော့ဥစဉ်ကဘာလုပ်လဲလို့ဆိုတော့ပုစိတံပုစိတံအိမိနာပုစိတံပုစိတံအိမိနာဟောဒီသာဟောဒီကိုယင်သည်ပုစိတံပုစိတံမေးတိုင်းမေးတိုင်းသောအမေပု္ပ္ပာပြသနာတွေကိုအိမိနာပုစိတံပုစိတံဟောဒီကိုယင်မေးသမျှအမေတွေကို ပညာပฏิဘာနမေးလသမြအမေကိုလင်းစွာသည်ဖြေကြနိုင်တဲ့ဝိဇ္ဇတေတုံဖြေကြနိုင်တဲ့ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များသည်နိဗ္ဗာန်ထေတုံရှုပ်ထွေးမှုမရှိအောင်ဖြေရှင်းနိုင်တဲ့စွန့်နိုင်သောပုဂ္ဂိုလ်သည်ဘဝရန်ဖြစ်ပါရစေလို့ဣတိတိသောဘေကုယံတော်ရှင်များသည်ပါဌနာဆုတောင်းခြင်းအမှုကို အဂတိကောင်းသွားမဲ့သွေပြူတော်မူခဲ့ပါပဲတည်းအေပညာပฏิဘာနဝိဇ္ဇတေတုံနိဗ္ဗာတေတုံသမထောပဝေယံကိုယင်မေးသမျှအမေးတွေကိုအချွဲအချံမကြည့်အရှုဝတ်တွေကင်းအောင်ဖြေကြားနိုင်တဲ့သူဖြစ်ပါရစေ တဲ့ပရိသတ်ကြီးဘုရားဆုတောင်းဥစဉ်နဲ့ကိုရင်တပါးတာပါပြည်လဲရဲ့လားမပြည်လဲဘူးဥစဉ်ကဘာလို့လဲတပြည့်လဲတယ်ကိုရင်ကမိုက်ကျုံနော်အေးအဲ့ဒီဘဝမှာဥစဉ်နဲ့ကိုရင်တို့သာသနာဝန်နဲ့ထမ်းလို့အဲ့ဒီဘဝကသုတေသေးကြတော့နတ်ပြေကလူပြေလူပြေနတ်ပြေကျင်လျာက ဂေါရမဘုရားရှင်ကိုရောမြတ်ကြီးပွင့်တော်မူလာပြီဘယ်ဖရာဂေါရမမြတ်စွာဘုရားပွင့်ပြီဂေါရမဘုရားပွင့်လို့ဘုရားမြတ်စွာပရိနိဗ္ဗာန်စံပါပြီဘုရားမြတ်စွာပရိနိဗ္ဗာန်စံလို့သာသနာအနှစ်900ပရိသတ်
كني دادنا نيكا نتاو مايا دادنا دكري نايا جورو هوري زبوري دكوي مار دادنا دايمي بري داي بري دايمي لأ داغلا دايمي داغلا بيانتي بياجي داونيا زمي بيا كوني وانجا دايما بونغان جيما دي داداني كينكا لغولا لوميو سيلا يولو موي بوارو لن ندي ايام يتفيو بيو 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 داو نيجي دي كونزن تولا بيدي كتو وين بيو تو جارا نمي دي ساون بيرو دايمي يا ابو انيو دارو ربا بواميو دارو لولا ميو لارو بريدائي تي ناي انيو ابو ذرا انشي نانسان بي الو دارو يه بوين نامانا بدو ليلو سورا مي لين تاري بدو ريلا مينانا ميغا بدو ريلا مي لين تا مينانا اي اري مي لين تا مينانا داغلا دائم بي ما بردائي سومو اوچو بيرو لالائتا مي لين دا مين داغا نيا اللون تھتا ميام يادين نم ميام يان يا ميام يادين ميام يان يا وادا بوم ميازوا ديكي سياجي چاو يو يو وادا دلن داجوا گورما بھیا دادنا گا بیرگا دومو نیگن آیا دولن دونو چو یلو نو آلو داجوا ميرو لالائتا ميرے دمنا بیمنا رے اگون دائمی کون بے مبشی نائن دائمی رے مچھاؤں دلو نو میدے میاری مبشی نائن جارو گورو رے لے بردائی دائمی گا ٹوہ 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 لائی چار داگلا دائمی ما بردائی دمنا بیمنا گاؤں گے مشید لاؤ بھیرے ایری رو دمنا بیمنا گاؤں گے شیاں بیرو لاغے رو دنے می لیں دا بابید لے لو سورو ویین چانے ماں بوجی ماں یادین آبری ری چان یا بیرو لے یہ گا تو سیٹھے ماں بلو بولا دا دی چھے میاں یعنی لا دادا یہ ویان لے بول دی چھے میاں دگے دمنا گاؤں بیمنا گاؤں دبادا چھنگا بیرو کھے کھے نے نیرے بہت ساری امیرہ بھی بیو یا یہ امدہ ماں اجوشی میں اچھیں گاؤں جب میں دلو نو اے دلو سنزا بیرو بے بو گوشی دلے لو میرو اے رہ ماں یہاں ناجی ربا یہاں ناجی ربا امدہ نگو جی بوں جی تانگا میاں زوادو یہ تانگا یادا یہاں ناجی چھنگا بھی میبا لو نیون سورا تانگا یا جا جی دعا بھی چھنگا میرا تو میدھ میاں بہت سا تانگا یا جا جی مبشی نائن مبشی نائن نو ایرے ماں ملین دا لکھموں نے کبھی وانے زوانے چوئی چوڑ لوگا جی بینیا شیبین سیدوں میر لوگا جی دی اچھی نیوے لوگا جی دی اچھی نی دو لوگا جی بے اور اس بوری لوگا جی دی اللہ مدام انہ تھا اجیو مشیور بریدہ یہ زبوری بو بلا بو ودہ زبوری بو زبوری بو زبوری جونی دی بلا بو ودہ ابوزا جی سانلا لے بو وچندو زبوری بو اور اس بوری جونی دی دو سو ودہ تگے بینیا جی رو بین سیدوں نے رے اچھی نی دو کیونی پھپا دے لو ایڈی دی دو آوازا گاؤں دو آمدوے بیو سو گے بابی دنی یو میادہ دے دان لبی دو یو وجن بگو دی میانگا نا دا دیا نورا گوا دان لبی دون دو دن گو دن سوین وین نائن دمنو وا دمنا سورا بیمنو وا بیمنا سورا کوسی دزون دیاو ما نا دی ہری زبوری جو ما مشی گور تا جو زبوری جو نی دی دو سا بلا با چینی جو نی وے لگا جو نی وے ایدی لو بیو لائی دے لگا گو بدو گا دی دے لے لو سورا بری دائی
هيموندا داون يا داون كلام زامبا وين زاني ازا غوطا ماتيغا تيلا ابينينا جالا بدوى جالا ازا غوطا ماتيغا جالا او دادانا نتلو تيبالي دادانا ما ازا نيبوغوري توم بوبا ليا زبوري جوها اشينيدا الغا ابوزا لو بلين دامي يانا ماتمي ที่ตันตยะชิชิหมดทุกเบลโลลุกขึ้นมาเลยสันตมาภากะถะตังกะญีลากะขอไล่ไถ่เฮมนตะตองเยตองกะละมาตังกะปริตัยตังเนชีปิอสีเวยอกตังเนชีอสีเวยอกวิแลยวยเซนตังกะตังเนชีขอปิ๊ดกันดามารณะตองกะละจอกจามา ละยวยเซนยวยทุบไปรอตังกาตะตองรอปริตัยดาวดิงตากูตัดตัวไปมาตัดตัวแล้วเอดาวดิงตานอกดาวดิงตานับภิกขุยอกดอตะจามินสียอกภิกขุตะจามินเยใบมันวิเสียนดาปัดตะเอริวิเสียนดาปัดตะเยเมี่ยวแผ่นนํา เกตุมติโซเรใบมาชิเป้ใบมาเอริเกตุมติใบมาอัตถะมาตะโกจีสวาสังสาณีเรมหาเตนะนัตตาชิเป็นนัตตาแลตะจามิสีตังฆาบะลောက်เป็ดตัวตังฆาตะต้องหลောက်เป็ดตัวเหรอเนาะทีละตังฆาตะต้องหลောက်ตะจามิสียောက်ล่ะเหรอตะจาเมลုံชุตัว เมียนลุงอยู่ไปรอบาลุงก็เลยอัศเมยารุบากิสสะเลยพะยามยาโกบันติภิกขุตังโกอนุปปัตโตอยังตังกะตะกิสสะกะรณิยอเตอัศเมยารุเบลุกิสสะเนี่ยตะบี้รอสิจั่วหยอกลามาตะเลยพะยาตะบี้รอหาตังกะรามิโกตังกะอยังก้าวมาพะยาเด้ เจ้าว่าดรวามาพะยากัปปิยะมาพะยาลูกดูชอกดาปริตัยดูว่าชอกแม่ตะจากะตังกะอนุทวีกัปปิยะ4บาเด้เจ้าส่องกะ4บาโธตะกาดีกะเนี่ยเพิ่นเนาะเจ้าส่องบ่ปโยไว้ไอ้ไข่จะเด้ตะจากะปริตัยตังกะอย่างส่อง อาศัยเมียโดกฤษกรณียะเบกฤษะเบอมุเนนับภิกขุจั่วลาตะเลทีรอมาอัตตกุฏฐะมะเทกะตะกาโดตะจามิโดทาตนามามิเล่งดะกะฉินิเตเอริปยัตตนาปิชิ้นโมชิ้นไหนเนปกโกวะนับภิมาชิเดเปมาแลเผยอาศัยตะจายะวิเสยันดาเบิมมายะเหมี่ยวแผ่นนังกะเบเบิมเกตุมติเบิมมา เอริเบิ่มมันเนี่ยมานี่ล่ะบดุเด้ละมหาเทนะนัตตะเอรินัตตะကိုลุบิ่ဆောင်โหเด้ဒါဆိုရင်จั่วဘုရားသံဃာတွေခေါ်ပြီးတော့မဟာเทนရဲ့ကေတုမတိဘိမ္မာသွားပြီးတော့မဟာเทนကိုတောင်းပန်ကြမဟာเทนကညင်းလူပြေမဆင်းလို့ဟူတဲ့ဘာဖြစ်လို့လဲဆိုတော့လူပြေလူရှုပ်ပြေပေါ်လို့ ပရိသတ်ရေဘာဖြစ်လို့အမလေးသာသနာ2500ကမဟာသေနကလူပြေမစင်းညင်မှုတဲ့လူရှုပ်တွေပေါ်လို့အခုအနှစ်2000ကျော်လာပြီပရိသတ်ရေခေါ်လို့လူရမှာမဟုတ်တော့ဘူးเนาะဒီတော့မှာယဟန္တာကြီးတွေကတကားတော့နှစ်သားတဲ့ဖယသာသနာမှာမိလိန်ကြရဲ့အတွေ့အခေါ်ပညာ ဒါသနာကိုနှိမ့်စေမဲ့ဘေးရန်နေပေါ်နေပါပြီအဲ့ဒီဘေးရန်နေတကတော့နတ်သားမှာပဲရှင်းနိုင်မယ်ဒါကြောင့်သာသနာပြုဖို့ဘုရားသာသနာကြီးကိုစောင့်ရှောက်ဖို့လူပြေဆင်းတော်မူပါလို့ကြံတဲ့ယဟန္တာတွေမဖြစ်ဘူးလားဆိုတော့ဖြစ်တယ်ပရိသတ်ကြီးအပြည့်အပြည့်ဖြစ်အောင်ဆောင်ရွက်ဖို့မလွယ်ဘူး အဲ့ဒါနဲ့အတ္တကုတ်ကိုကိုတော်ကဒီမိလိန်ဒနိုင်မဲ့ဘယ်မှာရှိတယ်လဲရှောက်ကြည့်တော့ခေါဏတပည့်စည်းလဲတဲ့ကိုတော်ကနတ်ပြည်ရောက်နော်ဘယ်သူလဲမဟာသေနနာတာအဲ့ဒီမဟာသေနနာတာကိုခွင့်ပန်တော့မှ
ما دينا كها غفيا دادنا روجي بيوزو قن سوشو قن يا دادا دادنا بيو نايند بونكان سوان غماشي دادا وان ميو بي سودي زي تا لوبي كو سين لا غير هي ما وندا داون شي غا غزين غلا بونا يوا جي ما ثونو درا سوره بونا جي شي دادا بونا جي نامه بدو အဲ့ဒီသုံးနှုတ်တရာဘုံနာကြီးရဲ့ဘုံလေးမကြီးဝမ်းကြတိုင်းမှာတန်နေယူမဟာဒိနနာသာစုတွေသိကြလူပြေးဆင်းသွားပြီတဲ့ဆိုတော့အတကုံမထင်းနဲ့ယဟန္တာကြီးတွေခန္ဓာမရဏတောင်ကလမထိုင်ဆောင်ပြီးတော့ကြည်ရင်ကဒီခလေးကိုစောင့်ရှောက်ဖို့ဘယ်နဲ့လုပ်ကြမလဲဘယ်သူစောင့်ရှောက်ကြမလဲလို့ကြည့်တော့အဲ့ဒီမှာ ตังกะญีลากันมาตะโกจีมาไอ้ติเมียเดโรหณะกูรอไม่ตุ้ยบาล่ะไม่ไล่หรอกมัมมาโรหณะกูรอที่หล่ายกูตะคู่อะต้วมมาตมะบะဝင်ซานี่ดาจาแก่บาบิตัสสะทนาลุ่ยะตังกะอะเยปอลาดากูอะเยหลอกไส้เดกูรอโรหณะเฉ็จชิงขอลุ ဗံကအမိတ်နဲ့ခေါ်လိုက်တော့ရောဟဏကိုတော့သာသနာမှာဘေးရန်အန္တရာယ်ပေါ်တာကိုကြောက်ကြမယ်ကိုကိစ္စလေးတခုကိုကြည့်ကိုတော့နေရက်ဒါကြောင့်တန်ခအမိတ်နဲ့ကိုတော့တန်ထားရမယ်တန်ထားမှာအပြည့်ရှိပါတယ်ပြေတော်မူပါဆိုတော့တန်တောင်းတော့ကောင်းပြီတဲ့ကိုတော့ဒီကနေ့ဟိမွန်တာတောင်းကြီးရင်ပြင်းမှာဘာယူရတဲ့ ကစင်ကလနေကုံရွာကြီးတဲ့အဲ့ဒီကစင်ကလနေကုံရွာကြီးကပုံနာကြီးကဘယ်သူတဲ့လဲသောနှုတ်တရအဲ့ဒီသောနှုတ်တရပုံနာကြီးရဲ့ပုံလေးမှဝမ်းကြတဲ့ကိန်းခါတဲ့တန်တေမပြတ်မစီဝေးပွားရွတင့်လက်တွင်အဲ့ဒီခလေးရောက်ပြီးတန်အောင်စောင့်ရမယ်လို့ပရိသတ်ယူမိနေစောင့်တောင်းပေးလိုက်နော် သာသနာဘေးရန်များကြုံရင်တန်ခါကြီးတွေနေရလာမနေဘူးတဲ့ရောဟဏကိုရောကလည်းတန်ခါအမိတ်တန်ကိုယူပြီးတော့အဲ့ဒီကစင်ကလယွာလာတဲ့နေ့တိုင်းဒီသောနှုတ်တရာပုံနာအိမ်ပေါက်ဆုံးကန်ရပ်ပြီးတော့အခြေနေကြည့်တာအဲ့ဒီလိုနဲ့နေလာခဲ့တာပရိသတ်ကြီးတရေမှပုံနာကြီးပုံလေးမကြီးကအလွန်မျက်နှာပြောင်းတာဘာပြော 7မိနစ်55မိနစ်ရဇကားလည်းမရဆုံးလည်းမရပြန်လာတယ်အဲ့ဒီလိုနဲ့နေလာလိုက်တာကိုလာလွန်မြောက်ဆယ်လာရောက်တော့ဖွာသားကလေးသားကလေးဖွာတော့တပြေလုံးငြိမ်းချမ်းတော့နော်အံဩဘွယ်တွေဆုံးပြီးသားကလေးနာမည်ပေးတဲ့နေ့ကြတော့ပရိသတ်ရဲ့နာခသေနတဲ့ဘယ်သူတဲ့လဲ အဲ့ဒီနာဂသင်္နာကလေးလေးတနစ်သားနှစ်သားခုနှစ်သားရောက်ခုနှစ်နှစ်နဲ့ဆယ်လပြည့်တဲ့တနစ်အရှင်ရောဟဏအိမ်ဘောင်းကရောက်ဆုံးခံရတော့ပုံလေးမကြီးကတည့်ရတည့်ရမျက်နာတမ်းပြီးတော့အတိတ်စရာဘန်းနေတဲ့အရှင်ဘုရားတပည့်တော်အိမ်ကတော့ဘရော့ဆုံးပါဟိုရှိအိမ်ကျွားတဲ့သူတို့အယူကအဆက်ဆက်မလုပ်ဘူးနော် ဒါနဲ့ရှင်ရောဟဏကပြန်လာလို့ရွာအထွက်ကြတော့ပုံနာကြီးနဲ့တွေ့တယ်ကိုတော့အိမ်ကဘာရရတယ်ဟာတကကြီးခဏရရခဲ့လောင်းလိုက်ပြီဆိုတော့ပုံနာကြီးရှူးရှူးနဲ့ဒေါသတွေဖြစ်အိမ်ရောက်တော့ပုံလေးမကြီးကိုဆိုတယ်မင်းဟူလာလာရက်တောင်းနေတဲ့ကိုတော့ကိုလောင်းလိုက်တယ်ဆိုဘာပေးလိုက်ဘာမှမပေးပါဘူးမဟုတ်ဘူးဟိုကိုတော့ကငါပေးတယ်ပြောတယ် ကျမပြန်ပါမှာမပေးပါဘူးဘာမှလည်းတယ်မှာပေးလိုက်တာမရှိပါနေဦးဒီကိုတော့သမဏသူတော်စင်ပြောပြီးတော့လိန်နဲ့မူတာဝါဒသုံးနဲ့ဆိုပြီးဆွဆွဲမဲ့လိုက်လိုက်တော့မြို့အပြင်ရှင်ရောဟဏနဲ့တွေ့တော့ကိုတော့မရပဲနဲ့ရတယ်မပေးပဲနဲ့ပေးတယ်ပြောတယ်ကိုတော့လိန်နဲ့ဟုတ်ဘူးတကကြီးဒကမာကြီးကပေးလိုက်တယ်ဘာပေးလိုက်အတိတ်စရာဘာနေကရော့ဆုံးမှလို့ ငါသိအိမ်ဆွန့်ရလာခဲ့တာခေါနှစ်နှစ်နဲ့ဆယ်လရှိပါပြီတဲ့ပရိသတ်အဲ့ဒီတော့မှဗါတယ်လေ
كرو زوما ارى تنغارو يدى يام مشون ارى جارو ما بوناجي سيدي بيو كرو زوني دو جيزو دنشا دو مداري وين بيدو نو دني جارو صندزون بيدزون لونه دي بريد صندزون بيدزون يا يا غني ايني يوضو ناغاتي ناغا كوناني شيني دا يوما ويدا جاني دفا غنكا دابي دفا غنكا دادو دانيرو ناغاتي ناغليليغا شين روينا ناچنكا جي بيرو كورو كورو ويريني دادنا داده دويدو مي كورو بشينا يمواملا مي ميجينا ميدان سورو شين روينا كوشي แกเมอะเนกุงงาเมอุเมผีซากุตะละธรรมะโสราบาเลอกุตะละธรรมะโสราบาเลอะภยากะตะธรรมะโสราบาเลปริตัยกุตะละธรรมะโสราเผยแท้กาละปะทานเนี่ยมาเนาะวิรมะเนี่ยมาล่ะกุโสโสราบาเลอกุโสโสราบาเลอภยากะตะโสราบาเลโลโสร นาคเทนะตะคามาดาเมตุเผยเสียเสียเสียไม่จ้าวตะบิเอ้อดาดิบาดิเลยไม่ติเจินล่ะติเจินเนี่ยติเจินเองกระโดดโลติงงาวัวมาตินไปมั้ยติเจินเนี่ยอเมเปกွ่นปันสรอเมเปกွ่นปันปัญญาติเจินโลปุญญาจีเนี่ยปุญนี้มาจีกะแกกะลีปัญญาติเจินโลตียะหะสีกะปัญญาตับบิยินโลอีเปียนล่ะมาบาเปเลโลกระโดดตองติงงาวัวเปบิชินรอเอนาแท้ล่ะ ရှင်ရောဟဏကကိုရင်လေးနာကသေနာကိုလက်ဆွဲခေါ်သွားလိုက်တာပြိတ္တိဘယ်ဖို့လဲဆိုတော့ရှင်ဇန္တာဝဲစီတို့အစဉ်စဉ်အဲ့ဒီကနေတပါးစီတပါးစီလက်ဆင်ပြောင်းပြီးတော့နောက်ဆုံးအသက်ကုန်မထေစီရောက်သွားပြီနော်အဲ့ဒီကိုရင်လေးပုံနာလေးသင်္ကန်းဝဲလို့ကိုရင်ဖြစ်လို့တပါးလက်ဝဲအမိရင်နဲ့ရှင်ရောဟဏဒံလွတ်ပြီ ပရိသတ်ရှင်ရောဟဏသာသနာအတွေ့ဒံထမ်းခဲ့ရတာဘယ်နှစ်ကြာခုနှစ်ဆယ်လာရှင်းနှစ်ပေါ့နော်ယဟန္တာကြီးဒံထမ်းရတာဘယ်နှစ်နှစ်ရှင်းနှစ်တဲ့ပရိသတ်ကြီးဘုန်းကြီးတို့ခင်ဗျာဒံပေးရင်မလုတ်ဘူးကွာဆိုသွားတာမလုတ်ချင်မှလုတ်မှာဆိုတော့လာသေးတယ်နော် ဧသာသနာအတွေ့အသည်လိုယဟန္တာကြီးတွေဟာဆောင်ရွက်တော်မူရပါသည်ကိုယင်နာဂသေနာကိုတပါးစီတပါးစီလက်ဆင့်ကမ်းပြီးကိုယင်လေးဆောင်ရွက်လာလိုက်ကြကိုယင်လေးယဟန်ဖြစ်တော်မယ်ဆိုတော့ကန္နာမှာဖိမွန်တာတောင်ကလသံဃာတွေတန်းတဲ့ချီကြွပြီးတော့ဧသည်မှာသိမ်သမုတ်ကြီးကိုယင်နာဂသေနာကိုပါလုပ်ပေးကြလဲ ရဟန်းခံပြီတဲ့ကိုရင်နာကသေနာပြိတ္တကသုံးခုနှစ်ကငါရပါသာဘောင်းကိုတပတ်ကံရောက်တက်မြောက်ပြီဆိုတော့သာသနာဘေးရန်အန္တရာယ်ရှင်းနိုင်ပြီပေါ့ဒီတော့ရှင်းနေရ90တောင်းနေရ90သံဃာကြီးတွေပြန်ရွတ်ခလဲကောင်းမအယဟန်တော်နာကသေနာကိုထားပြီးပြိလိန်ကြရဲ့သာကလတိုင်းပြီကိုရောကြီး900ကျွတ် ดากะละต้ายปิตังฆารียောက်ลาตะเรโซดอมิไลดักกะอ่องเวงะไนกันลาวะนั้นดอเป้ขอปิรอปุษสาเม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 ปิมาตุซ้นล้อมมาเนาะอีรอเฉยซงกะกูรอจีกูเมเดกูรอจีบ่วยปูแลอัตตะกุตะบี้ดอปุษสาเมกูรอภีไนมะล่ะดะการอเมเนี่ยนอกกะกูรอเมบานอกบ่วยจ้ะ နောက်ကိုရောမေးပြန်တော့ဖြေနိုင်မလားဆိုတော့နောက်ကကိုရောမေးပါနောက်ကနောက်ကနဲ့လာလိုက်တာ190ကိုဝမိလိန်တာကလည်းသူမေးမဖြေနိုင်ဘူးသူကျင်နာဝမ်းမြောက်နော်အဲ့ဒီနောက်ကကိုရောမေးဆိုတော့290ကိုခလဲကောင်းကဘယ်လိုလဲရှင်နာကသေနာဘုန်းကြီးတို့ပရိသတ်နားလည်နေတဲ့ရှင်နာကသေနော်အဲ့တော့ ကိုယ်တော့ဘွယ်ဘယ်သူလဲလို့မေးတော့ဒကာတော်မင်းတရားငါဘွယ်ဟာနာဂသေနာမိလိန်တာမော့ချီတယ်ကျက်သေးဘုန်းကြီးနေဖြင်းခနဲ့ထရှင်မယဘွယ်ဘယ်သူဒကာတော်မင်းတရားငါဘွယ်ဟာနာဂသေနာလို့
ပြောလိုက်တာဒူးတုံပြီးတော့ပြိတ္တရေဖင်ပြချတော့ဘယ်သူလဲမိလိန်ဒဟိုတော့ကတပည့်စီနဲ့ရိုက်ခဲ့တဲ့ကိုတော့ကဘယ်သူပါလဲနာဂသေနာငယ်၆ခုရတပည့်စီကဟိုတော့ကရင်ကြောက်ရတာမဟုတ်ခုလည်းကြောက်ရတော့နော်နာဂသေနာလို့ဆိုတာပြိတ္တရေဒူးတုံဖင်တိုင်းကြပြီ မိလိန်တာသိလိုက်အင်းငါနာမည်ကိုတော့လာရှင်းနာကသိမြင်လိုက်တဲ့တဲ့ပြန်နဲ့သူကြက်သိမွင့်ထားသွားတယ်နော်အဲ့ဒါနဲ့ရှင်းနာကသိကိုနန်းတော်ဖြင့်ရာဇာပလင်မောတင်အမေပု္ပ္ပံများစွာမေးပြီတဲ့မေးတဲ့များခန္ဓာချင်းဖြေတော်မူတယ်မေးတဲ့ဖြေတယ်အဲ့ဒီအမေအဖြေကိုမိလိန်တာပညာပါဠိတော် မိလိန်တာမင်းတဲ့ပရိသတ်ရောသအာဂါတလေးတွေနဲ့တောင်းခဲ့တဲ့ဆူတွေမပြေဘူးလားမကျင်တတ်လို့တောင်းခဲ့တဲ့ဆူတွေရောအမလေးအဲ့ဒီလိုလုံလို့အဲ့ဒီလိုတောင်းပြေသေးကိုယ်တရားနဲ့ရုံရုံကြီးကြီးနဲ့လုံတောင်းရရင်ဒုပိသတ်မပြေယို မရှိဘူးတဲ့ဒီထုံးလေးတွေရှိတယ်နော်ဒါကြောင့်ဆိုလိုက်စမ်းမမိမိစေကြည်ဒုစေကြည်ဒလိနှချက်ခင်သာသနာပွားနောက်လို့မြမြညာအလိုက်ပင်ဆိုလိုက်စမ်းမမိမိစေကြည် သုစိတ်ကြည်ဒလိနှချက်ခင်သာသနာပွားနောက်လို့မြမြညာအလိုက်ပင်ဆိုလိုက်မိမိစေကြည်သုစိတ်ကြည်ဒလိနှချက်ခင်သာသနာပွားနောက်လို့မြမြညာအလိုက်ပင် ကုသိုလ်ပြုရမယ်ဌာနဗန္ဓမျိုးဗန္ဓမျိုးခုနှစ်မျိုးကနံပါတ်၁ကအမေနံပါတ်၂ကနံပါတ်၃ကဇေတိဖရာကစောင်းကြောင်းကံသွားဘာလို့ရမလဲတပြည့်စီလဲအမိုက်ကျုံပြီပိုက်ဆံကုံသလားလူပင်မသလားရှေ့လျှောက်လောက်ကြနော်နံပါတ်၄ကဗန္ဓာတဲ့ပရိသတ်ကြီး မနေ့မိုးလင်းလာလို့သံဃာတွေသင်္ကန်းရုံသပိတ်ပွေဆုံးကံကြွလာပြီဘာလို့ဟုတ်လားသံဃာအမှတ်နဲ့နော်ဒီပင်အချမ်းအကြောင်းတွေမထားပဲနဲ့ဖယားလက်ထက်ကရှင်သာကြီးပုတ်တရားရှင်မောက္ကလန်တို့ကဲ့သို့သောသံဃာကိုရည်ညွှန်းပြီးခွန်ကြီးတို့တရားဓမ္မတွေနေတိုင်းထမင်းမစားဘူးလားထမင်းဆယ်လုတ်စားမဲ့ထက်ကတလုတ်စားလေးလျှော့ပြီးတော့ တန်ခါတာဒီမှာဆိုတန်ခါလောင်းလိုက်တော့ပစ္စည်းကုန်သေးလားလူပင်မသေးလားဝေလမကောင်လုံလဲမပန်းနဲ့အဲ့ဒီပိန်တဲ့ဘဆွမ်းဝုန်းကိုမချွတ်စေနဲ့တော့ဒါကြောင့်ဘုံမြန်ပွားများကပြောတယ်ပိန်တဲ့ဘဆွမ်းဝုန်းနေ့စဉ်မချွတ်လောင်းလူလာတဲ့သူကဆင်းရဲတယ်လို့ပရိသတ်ကြီးမရှိဘူးတဲ့ကိုလူတွေကလောင်းကြီးလောင်းမလောင်းကြီးနဲ့ကုသင်းကြီးကနေတော့ မင်းညာကဘောလုံးဝဲလာလို့မိုးလင်းလို့ဆုံးမချက်လဲရကြတော့ဆုံးဒီလိုလူတွေကလည်းရှိသေးတယ်နော်မြို့သက်တရက်ကရောက်သွားတော့ကြောင်းရောက်တော့မိကိုတွေကိုတော်တို့ဘာဖြစ်ကြဘုန်းကြီးဘာဖြစ်မှန်းလဲမသိဘူးခနေ့ဆုံးလဲမရဘူးဖြင့်ဆိုတာတက်ခွတ်မှမယ်အဲ့ဒါကိုကြောင်းပြန်လာပြီအချင်းဆုံးရောဆုံးရင်ရောစီမန်းနေရလို့ဟာမြို့ထဲမှာဘာဖြစ်ကုန်ပါလဲ ဒကာဒကာမတွေဘာဖြစ်ကုန်ပါလဲကိုကူလဲရကြောင်ဆုံးမရရမြို့တဲ့တခုခုထူးရအချမ်းအကြောင်းဝေးရမြကျုံသလားလို့အဲ့ဒါနဲ့နေပိုင်းတရားဝင်ရတော့ဒကာကြီးမြို့တဲ့ဘာဖြစ်တော့ဘာမှဖြစ်ပါဘူးဘုန်းကြီးမဟုတ်ဟုတ်ဗျာခဏိဆုံးမရလို့ဘာတွေများဖြစ်ကုန်ရတော့အော်မနေ့ညကဘောလုံးဘွဲကငိုးလင်းကဏီမှပြီးတယ် အမလေးဒီနာဘောကုံညမယ်နော်
อีรอမျိုးเเละเมอาจารย์ชื่อยิงซ้องตะไบแท้ตาจิเอ้อล่ะอภิปอบีตามาถ้าจังปะเรตายิเบลโลอาจารย์เนี่ยซ้องๆเนี่ยกูนี่เส้นหลุเนี่ยจะเนี่ยเป็นแต่ว่าซ้องโกโกบาเรเมเป็ดหยาบูเด้ดาแลสระณะวุ่เผ่เนาะเอ้อไอ้ซ้องโกก็ลองหยาบีโซรอมะไนดาแลไม่ฉิ กูซ้ําแม้แท้ก็ตะสุบตะซ้นอยู่ตะยอมมาล้องหลุไล่เหยกูก็อสาเป็ดตะล่ะปิสิวออุทุกงตะล่ะหลุเป็นมาตะล่ะถ้าเพียงดีกูโตไม่ลุกไถกูล่ะลุกจ้าเยล่ะเอ้มันเดลิสุซ้นล้องญาติญาติเนาะล้องบีโลโซดปริตัยตังกากูญ่อเนาะ ပုဂ္ဂိုလ်မညွန်းနဲ့။လောင်းမြန်းတော်လည်းမယုံမသိမလောင်းနဲ့လေးလေးစားစားဖျားကြွအလူခံသလိုရှင်သာရိပုတ္တရာရှင်မောကလန်တို့ကြွအလူခံသလိုအောင်းမေးပြီးတော့အဲဒီလိုလောင်းလို့တဲ့လူလက်မပင်မှာပစ္စည်းလက်မကုန်သာဝရနိဗ္ဗာန်ကုသိုလ်လည်းဖြစ်ဒီဘဝမှာတဲ့ကောင်းကျိုးတွေပေးပါတတ်တဲ့တို့မန္တလေးသူမန္တလေးသားတွေမဆင်းရဲတာဒီအကြောင်းတစ်ခုပါတဲ့ လောင်းတော့လောင်းပါရဲ့သူတို့လောင်းတာကတပိတ်ထဲကအကျော်၌ပြီးနှမ်းပါချင်လောင်းလို့အဲ့ဒီလိုလဲမလုံးနဲ့နော်ဥစဉ်ဒီဟင်းလေးတပိတော့ကြိုက်တာဆိုယူသွားပြီးအိမ်ကပဲပြုတ်လောင်းတော့ယူလိုက်တာကပဲစုံတော့လောင်းလိုက်တာကပွဲပြုတ်ကိုလူတွေအဲ့ဒီလိုလဲမလုံးနဲ့နော်လေးနံပါတ်ကဗါတယ်လဲပိန်တပါဆောင်းမချွတ်စင်းနဲ့တဲ့ ပရိသတ်ဒါလောက်ဆိုရင်ပြစ်ဆုံးပါဟိတတုခကောင်းကျိုးလက်လင်းရတဲ့ကုသိုလ်ပြုရမယ်လေးဌာနပြည့်စုံပြီကိုသေးရေနော်အီမာတွင်တဲ့တဆခံသတ်လို့တရားသိရအောင်ဆိုလိုက်ကြတရဝါခသေတရားကေအင်းငြိမ်းချမ်းသာရှိပါစေ သုံးကောင်းတရဝါခသိတရားကိအေးငြိမ်းချမ်းသာရှိပါစေတရဝါခသိတရားကိအေးငြိမ်းချမ်းသာရှိပါစေတရဝါခသိတရားကိအေးငြိမ်းချမ်းသာရှိပါစေသာဓု ခြေတပိုက်ဆိုလိုက်တဲ့ရှိကြမ်းမှာသေခြင်းမှာဘေးရန်กว่าသာသနာပြုနိုင်ကြပါစေသုံးကောင်းသေခြင်းမှာဘေးရန်กว่าသာသနာပြုနိုင်ကြပါစေသေခြင်းမှာဘေးရန်กว่า သာသနာပြုနိုင်ကြပါစေ။သေခြင်းမှာသေရန်ကသာသနာပြုနိုင်ကြပါစေ။သာဓု။အေး1958ခုနှစ်မှ1958ခုနှစ်မှ သာသနာပိုင်းဓမ္မယုံမြတ်အများစုပေါင်းစုဆောင်ဝယ်ယူထားသောရှစ်ပေါင်း938တန်ဖိုးရှိသည်မိဇက်ကြီးကိုလည်းပဲခဏအများကောင်းပေါင်းစုပြီးတော့ကိုထဲတို့မကျူးတို့ဖြိုးမိသားစုနဲ့အတူရေဇက်သုံးကအမြတမ်းပေးဝေကြရအောင်သက်ဆိုင်သူရေဇက်ွယ်ကိုင်းအလုံးလိုက်ဆို အရှင်ဘုရားတပည့်တော်သည်တရာသီလသာဂပညာလေးပြတရားညီမြထားလျက်တနစ်တကပြုဖွင့်ရပါသောအမတ္တဒါနဓမ္မဒါနမြတ်ဘုံညကို
อีดานิปานะพะยาเปปิโลอโทอะติโตยอกยายะคุอะคาจะโดมาอะหังกากะตาริปุฑโฑนามะตาริปุฑฑะรามีเดอะหังกากะมอกกะลานโนนามะมอกกะลามีเดมะยังกาโลกะเอกะตาวะกะนามะเอกะตาวะกะโดมีจะเดโหรุงกะโดเปญญะตะกองยันโดถั่วอะนิณะขันยะเมอะฉิงโนงกะตะยองมะมะสิหุ กันตะกะเนี่ยงากะล้วยโลเตี่ยวกะมามาจีอะคูอะตั่วเตี่ยวเตียอยู่จ่อดอกอะคูมาป้อไล่จ่าดะงากะตาริพุทธะรางากะหมอกกะลังงาโตกะเอกะตาวะกะโซปิ๊ดอเนียดิยุณีไล่จ่าดะอีดอปะริตัยอะยะแท้ตวยตวยจีตูอะต้วยเลดิมะมันมุล่ะโหเด้มั่นแน่เนาะพะย้าพี่อ๋องปู่ดาตูมะป้อฮู้ล่ะ ตูปุ๊กเกลุแล้วไปอถอกกูปิ๊บพี่တော့พระญาติเตลุซูม้าล่ะมามาบุถ้าตูกระทุ้กไก่ท่าล่ะเอ๊ะนี่โลซุ้กไก่ท่าพี่တော့มาจีแน่หมู่ฤาก็ม้าล่ะเดกูผิดจินนาฤาก็มาผิดพูเนาะผิดจินเนี่ยไอ้ไตมาผิดล่ะတော့มาจีแน่หมู่ม้าล่ะတော့ยั้นล่ะเดยั้นเนี่ยสึกาฤาไม่ทั่วพูล่ะยั้นกาเดอมวยาฤาก็ไม่ปะพูล่ะ ဒီတော့သူဘာလို့တလဲဆိုတော့ရှင်သာရိပုတ္တရာမထေရကိုရောကြီးသစ်ပင်ရောက်တပါးတဲ့ထိုင်ပြီးအေးဆေးဆေးနေရင်ကိုရောကြီးဆန္ဒကရှေ့ကနေသွားပြီးတော့မြေကြီးဆောင်နေပြီးသင်္ကန်းလေးနဲ့ရိုက်ပြီးတော့ဘာသာရိပုတ္တရာလဲဘာမောက္ကလံဟိုတောထွက်စေတော့ကသာရိပုတ္တရာမောက္ကလံဘယ်နေမှတော့မသိဘူးခုမှသာရိပုတ္တရာမောက္ကလံဆိုပြီးလာလိုက်ကြတာဘယ်မှမလဲမသိ เอกตาวกฤษุปีเนียก้องนี่แต่อยู่นี่ไล่จ๋าบาดีมันแลไม่มีบาเจตุมาชื่อดาหมอกูดีโลโกเปียเอ้ดิโลนุ่งแน่แลลွန်จุเปียโกเนกะแลมะก้องย้ายไซเนอมูยาฤเปียတော့เบ้กะตังกาฤกะมะคันไหนมะคันไหนတော့บาลุจะกะแลเดนะขอปานะตะมะยีนะตัมมะหุลาเปกุอายะตัมมันตังสานังเอตะละวะซอ เอนาขอปานะตัมมะยีนาโทจิงกานะตัมมะหุลามะพยาลากงตอเบกุยะหันโนชิมะโตติอายะตัมมันตังสานังบวะเปตานะโกรอจิโกเอตังวะสะนังอิโตตอสะกะโกอะวะสงไว้ปิรอเปียวสุจะเลกงไว้ปิรอเปียวจะดิเดบาเปียวตะเลมาหุโตสะนังเอวะรูปังอะกะติเนตังกัปปะติ อาหุโสสานะพ้อเปตอสานะมะติโกรอมะจีพะยาเอวะรูปังอะยเวอาภิเลจีอะตะอาภิเลจีดอมูจาติมะทิมะจีโดอะบอมา
إذا كنا لونجو لونا لونجو صوصو كاكا يم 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 إذا إيجادو دابيو بيرون إجندي ناقا بادي يهانو نعم اليوم أصابا بيا إدي إدن وزنا إدو دادري بيسو ماري زغادو إغو أواسو قمزو مدو وين وان بيوسو سو مارو مجالي قمزدي أمياغا وين داري بيسو ماري عندو سانا قورو جيغا من بشوفو نو نحن نسرع من شولا ما شوفو ره بابيان بيوضا ليلو سراكي نيوكو ناما دومي آوضا من ودع بامن يتا هنكو ناما دومي وريا آوضا ناشيندو دومي دي ناشيندو دي مانعكو وداوان بيوضا سوما دين ديلو من يتا نوكو آومي ماتين جاكو للا نزام ماو كورادوغا دابيدو غو بيو تاكي بيو دين نلو تنلا هيرا بيا كورادوغا بابيلو لبيا لو شمبيا ما بيرو نبا ملو وين وان بيو سوفيانو بيو دين نلو تنلا بابيلو لبيا دورو نزام ماو كورادو بيا بيا بيفو ตั้วถั่วดอไล่ปู่ดาบดุปู่เตลุกูรอดุจาตะเลเกบะเนี่ยเพียงมะละปะริตะบดุปู่ละสานะปู่ดาเวหมองล่ะนอกบดุปาเรเตเลลุเมยิบะเนี่ยเพียงมะกันตะกะมิ้นปาเดเอญะตะกงยาอโนมาตองมาหมองเนี่ยซันวาอะล้องนอพะยาตั้วถั่วเซคากาละดงงาเนี่ยกันตะกะมิ้นเมปาเด ไอ้ดิดงกูรอดุเบมะเลกูรอดุตาริบุทธะระเบมะเลมอกกะลันเบมะเลเตยามะไม่ชื่อกูมาตาริบุทธะระมอกกะลันงะรุหะเอกาตาวะกะฤโซปิรอเนียงก้องเนตะปิรอยูเนจะบากงอะหังก้อนามะดงเมวะริยังอาหุตองงาศีโนอะหังก้อนามะงากะตาลินดงเมติงงาศีโนก็ โหตะบันเปียวเต็นเนโซเต็นเนซုံးมะเต็นบาเปดะบี้ดอพะยาภิอองปู้แกลุพะยาภิตะดะบี้ดออะจองอยู่ปี้ดอพะยาภิทาโกรอดุกะดะบี้ดอโกเปียวเต็นเนลุเทนละอามะกันมุฑออามะกันธรรมออามะกันอะยะพุทธินาธรรมออะภิตะมิดอ ดาวิโรปุโลพยาเปตาดาวิโรเตยดาวิโรปุโลติสสาเลบาติดาดาวิโรตยะอะศีงก้องเพตะปิฏฐาดาโทถวนติเตตยาติแลเวดาวิโรตาลินปะทานะจะเดลุเอติลุเปียวไลเปียนเนาะจันเนกูรอดิมะหล่นน่ะอำมันไกลทาดากูเปียเนาะ ဤသနာကိုယ်တော်ကြီးကဗာပြံပြောတယ်တေတာမိနာမဗလဝမတေတာပိနာမမဟာဝါတော်ဝါယံတော်ဒိနာကတာပါဏပတ္တဧကတောဥဒ္ဒရိယအာဟုသောငါရှင်တို့တေတာပိဥပမအနေနဲ့ငါပြောမယ်မဟာဝါတော်ကြီးစွာသောလေကြီးသည်ဝါယံတော်အယလေးမျက်နာကနေတိုက်ခတ်ပြီးတော့လာခဲ့မယ်ဆိုရင် ဒီနာကာတာပါဏပတံအယလေးမျက်နှာမှာရှိပြီးတော့နေရမျက်၆သိပဲ၆သိကဲကြောင့်အမိုက်တရိုက်၆ဆိုတဲ့လေလွင့်ပြီးတော့သွားနိုင်တဲ့အမိုက်တရိုက်တွေကိုဧကတောတဇူရီတဘုံဒီဥဒ္ဒရိယတေတာပြီးလေအဟုန်နဲ့စုပုံပြီးသကဲ့သောလေပြင်လေးရကတိုက်လာတဲ့လေတွေဟာလေပြင်လေးရမှာရှိနေတဲ့အမိုက်တွေပေပုံပြီးတော့ လေလေးခုတို့ဆုံးရမှာကြည်ကြဲတဲ့အမိုက်ပုံကြီးစုပုံပြီးသလိုဧကိုရာတို့ဟာလည်းပဲဧဝမိဝါကောဒုံမေနာနာနာမနာနာကောဒါနာနာစိဇာနာနာကုလံပပစိတာဧကတောဥဒ္ဒရိတာကိုရာတို့ဟာလည်းပဲနာမည်တွေကအမျိုးမျိုးတဲ့ဇတ်တွေကအမျိုးမျိုးအနွယ်ကအမျိုးမျိုး
بلو ميميو فاميو تويزو تازو غا بولا مامدي او جا ميب باو باو دا غيا اگو يو بيرو لا جاره الاؤ نويا شيء ما سو بوم بيرو لا جاره مي فادي غالة با مامدي مي مسي با مسي دلو بيا نا اي دلو بيا بيرو โซไล่တော့ကိုတော်ဒီနင့်သွားတာပေါ့နင့်သွားတော့ဖရာသွားလျှောက်တယ်ဖရာကခေါ်ဆုံးมาတယ်ဖရာရှိတော့ငြိမ့်နေတယ်ကိုရရောက်ပြန်တော့ဘာပြောကြတယ်လဲဘယ်သူဂုံးချောတယ်လဲဆိုပြီးတော့ပြန်ပြီးတော့អော်ပြန်ပြီးဟစ်ပြန်ပြီးဟာဖရာသွားလျှောက်ပြန်ပြီးခဏခဏပြဿနာတက်တယ်သူဘက်ကကြည့်ပြန်တော့မမှန်ဘူးလားမဟုတ်မခံစိတ်ကောမရှိဘူးလား เออเดี๋ยวมาห่มกันขนดอกเปลี่ยนมันต่อแล้วช่องโลจีหมုံเนี่ยขนดอกเปลี่ยนหมู่เนี่ยบริษัทยินดาริพุทธราก็เลยสานะกูรอจีนั้นสุตั้วยามาจောက်เด้เนาะจันเนี่ยตางาริก็เลยดิกูรอจีก็อาชันชาจันจีมาห่มกันนี่คว้าไปจีซอพี่รออนาคัจฉิมเวมะโลกัดเด้ล่ะมะเทจีดิยะมิตรตาก็อย่าเด้ล่ะ เอออัตตจิกองจิตึกขาจิเดปกโกเรมโยมะเดเสสังมิติอะตั่วจังมันเดโซเปมะโลมะเทจิโตทังกะเมตตามะชုံบูล่ะจานเนตังกาติเยอะมงโกก็มะคันหาบูล่ะเวมะเทจิแลสานะมะเทเดตามะยะมะหุหนอ เออะติโลเบี้ยงกูรอดิกาไว้ไม่เปาะหน้าไม่ท้องดอตะนี่พระยากก็ขอพี่หน้าเบสิบาเบเกไม่ดีหน้าเบสิปุริตะอะตะเมเบสิธรรมไม่ดีกัลยาณิเบสิธรรมปุริตะอะตะเมสานะบวชเปาะสานะบาเบเกไม่ก้าวหน้าจําไม่ก้าวหน้าเปาะไม่ก้าวหน้าหลุบพี่ดอนี่จาเด เมษวยโซเดโกนาเปเสปิสีและมะเสสะเนเดลูจินและมะเสสะเนมะป้องเตเนบุญญีโรปริตัยปองเตนีลีดิเนาะมะก้าวนาจามะก้าวนาเปาะมะก้าวเนอะลุเทโกมาลุเนเดตูเดโกปิสีเนและมะเสสะเนลูจินและมะป้องเตเนปุริตาตะเมตะจิงเปาะนาทอง နေခြင်းမျိုးနားထောင်သုံးခြင်းမျိုးနားထောင်တော်သေးရဲ့တစ်ခြင်းလည်းနားမထောင်နှစ်ခြင်းလည်းနားမထောင်သုံးခြင်းပြောလည်းပဲနားမထောင်ကပ်ပဲလို့မယုံမသိရှိနေကြတဲ့တပည့်သားမိအပေါင်းအသွင်းတွေကိုလည်းပဲနားပါစေပြည့်စည်လည်းမသိစမ်းတဲ့လူချင်းလည်းမပေါင်းကြနဲ့တဲ့ကလျာဏီကောင်းနာခြင်းကောင်းနာပြောကောင်းနာလို့ကိုယ်တိုင်လည်းလုံးတပါးသူကိုလည်း นี่หน่วยก้าวเนี่ยลั้นต่อปอซ่องตูรก้าวเนี่ยก็ปะเสปะเสดะมีไว้บ่าหลอปุริตาตะเมปุริตอดตะเมตะจิ่งเปาะยุ่งเนี่ยนาท่องตูรก้าวพี่อ๋องจูซาณจิ่งต้องจิ่งเปาะตูรก้าวพี่อ๋องจูซาใส่ก้าวชื่อจาติโตแก่ตัวดอตะเบ้ตามีอะป้องอะเต๋ด้วยกงบะเสดันปิสิแลเสร็จด้วยหลูจิ้งก็แลเมตตาจิ้งผะแล ยีก้อมหม่องนำมาอะยิงตะพั่วท้าพี่รอเสร็จสัญญะอกงลองเอ้ดิโลพะยากะไม่พะยาชีจะรอใหญ่นี่เนี่ยกวยาจะรอโซเปียนเนี่ยหรอล่ะอะมะหุมะกันสิทธิ์นี่เนี่ยคนตองเปียนปะกะเนปะกะเนเปาะตะนี่รอพะยากะอสานะบวชเปาะสานะตาริพุทธะมอกกะลาเนี่ยตาริพุทธะรามอกกะลันโซเรกงเฉิงจี้จะเดปกโกรวยก็ เทวะตุมีเวลောปัสสะตุสีกันไล่ปาลောตูรอก้องนี่เด้ไอ้ดิโลปกโกเรเป็นบ้องตูก็มาป้องหน่อยมั้ยเนาะปล่อยน่ะโหมาป้องหน่อยกูดิโลจ่ารอพะย่ะก็บาลุอ่ะเชตะรองาพะย่ะศาสนามานี่จะได้ยะหันโดติ သာသနာဝန်တန်းတော်သည်တနစ်တည့်ရတဲ့မနဲ့တစ္ဆကံကြည့်တဲ့ပုဂ္ဂိုလ်ကိုဂုံအပြည့်ကြည့်တဲ့ပုဂ္ဂိုလ်ကိုမယုံမသိမလေးမဆကိုယ်အမှုရာနှုတ်အမှုရာပင်ပြောဆိုပြမှမိကြလို့ရှိရင်အဲ့ဒီလိုပုဂ္ဂိုလ်ဒီအပြည့်သင့်စေလို့ဥပဒေတွေပညာခဲ့ရတယ်အကြောင်းပေါ်လာတော့ပရိသတ်ရေဖယားများစွာသည်အာနေဆက်မသုံးဘူးလား
อุบัติอะยะอภิเทศเสร็จเอริโลอภิเทศเนี่ยปกโกฤกตังฆาก็นี่จินทุอภิอาลิยสวาจังขั้นพี่รอมาตังฆาเเละมากัมมวะเนี่ยญะขอพี่รอตื่นยาเเละดีรอมาตังฆาสิยวินจะเอริโลอุบัติฤดาบายปัญญาพี่รอยะตะลาโซรมะยะเมมะยะรอพะยามะสวานนอกซงบะเนี่ยเล่เมียเบกะเวยะหันโนเมวะเจตะโร มัยตระณติงาพะยาตัตโตถิญญาชีเนตะเมกาละบาลองสานันพวะเปตโตสานะโกรจีโกนาติขาเวดะอุบะเรโกญญะมะจิญญะสีเนตโตสานะตาภิกขุโนสานะโกรจีหานาติขาเวดะมะจิญญะโกเนนาติขาเวดะมะสงมาจาเนตโตมัยปะรินิพุติ งาพยาปรินิพพานสันล้นกวยปีงาพยาไม่ใช่แต่นอกขากาลยิจารอมะไตขันเบดาอุบเรณะ6กายญาณเนเปปิรอสุมาจะบากุงดอหิติเอตังวัสนาอิโรตมะตังตะกะโกอวะสังกังสวะมะตวยมาดอมูแกบะเบตะรี พญาเยงเงจွญญิปริตัยพญาเนอนิกะอเยนิสงปุคคโลเนาะเอดิโลพญาจองเล่มยอกยะเดะเนาซงปรินิพพานสัมโมกุตินายุมัลลามิโนเยอินเจวุเยญองกองบอมานาวซงอะฉิงยอกเปียนโนพญากะสานะเนปัตตะปิโรอานันดะญีวะอานันดะมามิสิยินังงาพญาปรินิพพานสันโนปิยานวะคานัย ธานตะภิกขุโนงาเยบวชเวสานะโกรจีอาเยมะตันโตเยมะตันโกดัตตะโบเปไลปาลิบาเปเยมะตันเปไลกะตะโมปะนะบันดิเยมะตันโตเด้บงโตจีโตโหวาโตเมสวะเบยะเยมะตันโซระปาปาเลลุเมโรเยมะตันโซระอะริสานะโกรจีเปียวจินยาเปียวโซจินยาโซ บาตะคนตะวาระมามาเปียวเบ้เนี่ยปิดท่าไล่ตาเปียมะตันเบ้มะซုံมาเบ้เนี่ยมาเปียวโซเบ้เนี่ยมิบะเสียตะมาดิอภิขันยายินบวะมะเตยฮู้ล่ะอะซုံอะมาเก็บพี่รอเมตตามะทาลิลุชุขันยายินปริตัยตาตะมีตะพี่โตดิบวะเตยเเตนตระแลเตยเเกยุไซเนาะลุงเเด ဣရဘုရားကငါဘုရားမရှိတဲ့နောက်မှာသာနာကိုယ်တော်ကြီးကိုပြမ္မာတံပဲလိုက်ညီတော်အာနန္ဒကပြမ္မာတံပဲလို့ပါလဲလို့ဆိုတော့သာနာကြီးပြောခြင်းသာပြောပဲစေချကိုယ်တော်ဒီကမဆုံးမမှာဩဝါဒမှာပဲဘာတခွန်းတပါဒမှာမပြောဆိုပဲနဲ့ပြစ်ထားတာပြမ္မာတံပဲလို့မှားတော်မူခဲ့တော့ပရိသတ်ရဲ့မေတ္တာမရှုံးဘူးလား သူပဲကကြည့်တော့သူမှန်တယ်လို့ကိုမှန်တယ်လို့ယူဆယုံနဲ့တခုနဲ့နော်မိဘဆရာသမားတို့ရဲ့မေတ္တာကိုဘေးဖယ်ပြီးတော့မှန်တယ်လို့ယူဆဝေဖန်အပြစ်တည်းပြောခွန်တောက်ပြန်ပြောဆိုကြပြန်တော့မှန်တော်လဲရှုံးတယ်တဲ့သာသနာဝန်ထမ်းချင်းတို့ရဲ့အမုန်းတွေကိုမရလိုက်ဘူးလားနောက်ဆုံးဖယားအမုန်းတော်ပါသွားတယ်ပြောကြသည်နော် ပရိနိဗ္ဗာန်စံပြီးလို့လ ీల လွန်မြောက်ငါးလာရောက်တဲ့ဝါကောင်းလာပြီးကြောင်းငါရဲ့ကနေတန်ခါးနာတင်နာတပေါင်းလာပြီးကြောင်းငါရဲ့ပြီးတဲ့ခါကြတော့တန်ခါးနာကိစ္စပြီးတော့ရှင်အာနန္ဒကတန်ခါးနာတင်တဲ့တန်ခါးအလယ်ဘူကနေဟောတောင်ဘက်နိုင်ငံကနေမြောက်ဘက်မျက်နှာမူပလင်ပေါ်မှာတရင်သုံးတဲ့ရှင်မဂဒဗကုတော်ကြီးကိုမတ်တ်ခြေဆုံးရလက်အုပ်ချီပြီးရှောက်တဲ့ရှင်အာနန္ဒက ဤတော့ဖယားမရှိတော့ဘူးပရမသံဃာဟိနာတင်ပွဲကြီးလည်းပြီးပြီအဲ့ဒီမှာရှင်အာနန္ဒကဘာလျှောက်တယ်လဲလို့ဆိုတော့ဗန္ဒီကသမရှင်မကသပဖယားဘဂဝါနောင်တော်ကြီးဖယားသည်ပရိနိဗ္ဗာန်ကလည်းပရိနိဗ္ဗာန်သံဃာဤအချိန်ကြီး၌အာနန္ဒညီဘွားအာနန္ဒသာနာသဘေကုနောသာနာကိုရောကြီးအပြမတန်တော်ပြမတန်ကိုတတ်တာဘောပေးလိုက်ပါလေ ဤတော်အာနန္ဒတဲ့အာနန္ဒငါရဲ့ဘဝပဲဇာနာကိုယ်တော်ကြီးကိုပြမ္မာတံပေးလိုက်လို့မှာခဲ့ပါတယ်ဖယားဘုရားလျှောက်တာ
بدو شاو دانا شما كذا باكورا جيكو شاو لدا شما كذا باكا بيامدان سورا باليلو ميلاي لا ميلاي باري فيا تابين بالي اري سانا كا بيو جيان بيو سو جيان سو چا كورا ديكا بادا كونتا بادا ماما بيو مسو مسو ما بني بي بيرو تادا بيامدان باري فيا ديرو شما كذا باكا سنزا بي با ميلاي دلي جي شما كذا بارون جو دينو دينا هانانا دون يوى غدا وابيا ما دان دودا دابو هانانا غني انانا دينا يدلو صلي دون يوى ذنكورا زالين غدا وابيا ما دان دودا بيا ما دان دودا بيا ما دان دودا دابو بيبا دينا نيبوني ذنكورا زوابيا بيا ما دان بيبا شي انانا دودا ဒီတော့ရှင်အာနန္ဒကဘာလျှောက်တယ်လို့ဆိုတော့ဗန္ဒေကသဗ္ဗရှင်မကသဗ္ဗဖယဆန်တော်ဘိက္ခုအဲ့ဒီဘွားပဲဆန္ဒကိုတော်ကြီးဆိုတာစံတော်ကိုအမှုရကလည်းကျန်လာပါတယ်ဖယဖရုသောနှုတ်အမှုရတွေကလည်းအိမတန်ကြံပြီးတော့နေပါသည်ဖယဟံဖယတွေတော့ဒီကတမဘာနာပဲသို့လင်ပြမတန်တော့ပြမတန်ကြီးကို တတ်တာဘောလူပြေးနိုင်ပါမလဲဖယားတဲ့အဲ့ဒီဆန္ဒကိုတော်ကြီးဟာကိုယ်လဲကျန်တယ်နှုတ်ကလည်းကျန်တယ်တဲ့ဒီလိုကိုတော်ကြီးနာတပည့်တော်ဘယ်လိုသွားပြမတံပေးရပါမလဲလို့ရှင်အာနန္ဒကမရှင်အာနန္ဒကကမတွန့်ဘူးလားမယွန့်ဘူးလားဒါဖြင့်ရှင်ဆန္ဒရှင်အာနန္ဒရဲ့ပြမမေတ္တာကိုရရလား သာသမီတွေနော်ကိုယ်တိုင်မိပါဖြစ်လာတဲ့အချိန်မိပါမေတ္တာကိုနားလည်ပါမိဘကိုပြုစုပါစောင့်ရှောက်ပါဆရာသမားတွေမေတ္တာနားလည်ပါဆရာသမားကိုပြုစုစောင့်ရှောက်ပါအုတ်ချုပ်သူတို့ရဲ့မေတ္တာကိုနားလည်ပါကျေးဇူးတင်ပါတဲ့ဒီတော့ဆန္ဒကိုယ်တော်ကြီးတန်ခါရဲ့အမုန်းကိုမရဘူးလားမထေရကြီးတွေမထေရကြီးတွေရဲ့မေတ္တာတွေကိုမရှုံးဘူးလား လူကြီးတွေရဲ့အမုန်းကိုမခံရဘူးလားသာသနာမှာဒီရဇဝင်ရှိသွားတယ်ဟုတ်လားနောက်ဆုံးဘုရားပြိဋိဘံစံပြီးတဲ့နောက်သံဃာကနေကျင်ပြီးတော့ဗျမ္မာတံပြေးထုတ်လိုက်တော့မှမာမာနာတွေကြာပြီးတော့ဝန်ချတောင်းပန်တဲ့မှားကြောင့်ဝန်ချတောင်းပန်အဲ့ဒီခါကြတော့မှယဟန္တာကြီးဖြစ်ပါတယ်တဲ့ ဒါကြောင့်ပရိသတ်ကြီးမဟုတ်မခံစိတ်ဟာဂုံရှိတယ်လို့ထင်ရပေမဲ့လို့အဲ့ဒီမဟုတ်မခံစိတ်တွေနဲ့မိဘဆရာသမားဂုံရှင်ကြီးတဲ့ပုဂ္ဂိုလ်တွေအရွယ်ကြီးတဲ့ပုဂ္ဂိုလ်တွေအာနာရှိကြတဲ့ပုဂ္ဂိုလ်တွေကိုပြောမိဆိုမိကြရင်မှန်တော်လဲအပြစ်လည်းပိသတ်ရှုံတယ်တဲ့အရာထမ်းမှာအတွေ့အကြုံပရိသတ်ကြီးရှိပီးသားနေမှာပါနော် အဲ့ဒါကိုကြည့်တာပဲကိုတေတို့မကြည့်တို့ငယ်သေးတယ်နော်အဲ့ဒါကိုလည်းပဲသိပါစေလူကြီးတွေကလည်းပဲနဲ့မုန်းနေတဲ့သူများအမုံမခံရစီနဲ့နော်အတူအပြင်မိပါဆရာသမားတို့ရဲ့အမုံကိုမခံမရသေးနဲ့ဒါကြောင့်ဆိုလိုက်စမ်းမှာမဟုတ်မခံခွန်တော့ပြန်မှန်တော်လဲရှုံ လူကြီးမောင်ဤ၃ကမဟုတ်မခံခွန်တော့ပြန်မှန်တော်လဲ